အားလုံးမင်္ဂလာရှိသောညနေခင်းမှာလို့တဖန်ပြန်လည်ပြီးတော့ကျွန်တော်တို့အပတ်စဉ် NAD မြန်မာ Cyber School Discussion Panel ကနေတင်ကိုပြန်လည်ပြီးတော့ကြိုးဆိုပါတယ်ဘုရားသခင်ရဲ့ကျေးဇူးกรุณาเมตตาတော်ကြောင့်ကျွန်တော်တို့ဒီနေ့အသက်တိုင်အသက်ရှင်ပြီးဘုရားသခင်နှုတ်ကပတ်တော်ကိုပြောင်းမွေးခွင့်ရတဲ့အတွက်ဘုရားကိုကျေးဇူးတင်တယ်ဒီပြင်သာမကပဲသင်တို့လည်းပဲဒီကဲ့သို့ပါဝင်ခွင့်ဘုရားရှင်သင်တို့ကိုပြင်ဆင်ပေးတယ်လို့ခံယူနားလည်ပြီးတော့ကျွန်တော်တို့နဲ့အတူဆက်လက်ပြီးတော့နှုတ်ကပတ်တရားကိုလေ့လာကြပါစို့ဒီကနေ့လေ့လာခြင်းအစီအစဉ်ကိုရှေ့ဆက်မသွားခင်ဘုရားရဲ့တန်ရှင်သောဝိညာဉ်တော်လမ်းပြကောင်းချီးပေးဖို့ကျေးဇူးပြု၍ပါစတာမျိုးဝင်းရွှေအနေနဲ့တန်ရှင်သောဝိညာဉ်တော်ခေါ်ဖိတ်ဆုတောင်းပေးပါဆရာဆုတောင်းကြပါစို့အထက်ကောင်းကင်ပေါ်မှာဆင်မြဲတရှိတော်မှာကျွန်တော်တို့ခလုံးကိုကိုယ်ဖဖျားသူဂျေစုတင်ပါသည်ယခုလိုတဖန်ပြန်လဲတွေ့ဆုံပြီးတက္ကလာဖဖျားဤနှုတ်ကပတ်တော်ကိုကျွန်တော်လေ့လာဆွေးနွေးဝေဝင်ငါမိဖြစ်ပါ၏အဖဖျားဤပတ်ဒီအင်မတန်မှပင်ကောင်းသောခေါင်းစဉ်ဖြစ်ပါ၏အတိတ်မှသင်ငန်းစာများဆိုတဲ့အရာတိုင်းအင်မတားမေကျွန်တော်တို့အတွက်ဝန်ကြီးခွန်အားနဲ့ပြည့်ဝစီပြီးကျွန်တော်တို့သတိပင်လို့ဆိုသောအရာဖြစ်ပါ၏။ဩဖာပြားကျွန်တော်တို့ရောက်စီရောက်စီတို့နဲ့တူရှိတော်မူပါသန့်ရှင်းသောဝိညာဉ်တော်ဖျာဂိမ်းအောင်တော်မူအလုလုတော်မူပါပြောဆိုသောအရာများသည်ထီထီရောက်ရောက်ထီထီမိမိအေဖာပြားဆိုလိုရင်းကိုကွင်းကွင်းကွက်ကွက်ပြောဆိုနိုင်ရသောခွန်အားကိုပေးတော်မူပါကျွန်တော်တို့နှုတ်ကိုအသုံးပြုတော်မူပါတစ်ချိန်ထဲမှာကြားနာသောသူရောက်စီရောက်စီစိတ်နှလုံးကိုလည်းဝိညာဉ်တော်အဖြစ်ပဲ့ပြင်ပြီးပြီအဖဖျားဤဆိုလိုရင်းကိုကွင်းကွင်းကွက်ကွက်နားလည်ပြီးလက်ခံပြီးမိမိသက်တမ်းမှာဖဖျားနှင့်ပုံမူနီးကပ်စွာသက်ရှင်သွားလာနေထိုင်သောစိတ်သဘောဓာတ်ကိုရရှိရသောခွင့်ပေးတော်မူကြောင်းသခင်ယေရှုခရစ်နာမကိုမိခိုပြီးဤအစီအစဉ်အစအလယ်အဆုံးစက္ကန့်အနဆုတောင်းပါ၏ပါအာမအာင်မင်အွန်လိုင်းမှာကြည့်ရှုနေတဲ့သူတွေအနေနဲ့လည်းမိမိခါတိုင်းကဲ့သို့ပဲဒီကဲ့သို့သောကောင်းကြီးကိုသူတစ်ပါးနဲ့လည်းဝေမျှပြီးတော့အတူတကွကိုယ်နဲ့အတူဘုရားသခင်နှုတ်ကပတ်တရားသူများလည်းလေ့လာခွင့်ရလေအောင်ယေရှုပြည့် share လုပ်ပေးခြင်းမှာမပြတ်မကွက်ဆက်လက်ပါဝင်ပေးကြပါလို့လည်းမေတ္တာရပ်ခံပါတယ်ဒီနေ့သင်ခန်းစာကတော့သင်ခန်းစာ30ဖြစ်ပြီးတော့အတိတ်မှသင်ခန်းစာများဒီအကြောင်းလေးကိုမသွားခင်မှာအွန်လိုင်းမှာကြည့်ရှုနေတဲ့သူတွေအနေနဲ့သင်ငန်းစာ10ခုလေ့လာပြီးခဲ့တဲ့เนาะနောက်ပိုင်းမှာပေါ့လေ so far ပေါ့နော်10ခုလေ့လာခဲ့ပြီဒီနေ့အပါဝင်ပေါ့လေဆိုတော့စာလံကျမ်းကိုသင်ဖတ်တာဘာကြောင့်သင်အတွက်နှစ်သက်တယ်လဲသင်ကစာလံကျမ်းကိုဖတ်ရတာနှစ်သက်တဲ့အကြောင်းရင်းလေးတစ်ခုရှိခဲ့မယ်ဆိုရင်ကျေးဇူးပြု၍ comment လေးထဲမှာရေးပေးပါဦးเนาะဒါမှပဲကျွန်တော်တို့เนาะအလင်းသိရင်သိတယ်လို့ကျွန်တော်တို့ဖတ်ပြီးတော့မိမိရဲ့ဟလာဖျားရဲ့နှုတ်ကပတ်တရားတော်မှာပြောမှုရတဲ့အကြောင်းလေးကเนาะတယောက်နဲ့တယောက်တူချင်မှတူမယ်တိုးတော့အယတမျိုးစုံနဲ့ကျွန်တော်တို့ဟလာကြားဖလှယ်ကြားရတာပေါ့เนาะဒါကြောင့်စာလံကျမ်းကိုဖတ်တာနှစ်သက်တယ်ဆိုတာအကြောင်းရှိမယ်ဆိုရင်အဲကျေးဇူးပြု၍ comment ထဲမှာရေးပေးပါကောင်းပါပြီသမိုင်းဆိုတာကဖုံးကွယ်လို့မရဘူးလို့เนาะကျွန်တော်တို့စာစုတွေပဲပြောပြောเนาะဒီဟောပြောပွဲတွေမှာပဲဆိုဆိုเนาะဒီလိုမျိုးပြောလေပြောထားရှိတယ်မှန်ပါတယ်သမိုင်းဆိုတာခြံထားလို့မရတယ်လို့ဖုံးကွယ်လို့မရဘူးသို့သောပြဿနာတစ်ခုอ่ะပါလဲဆိုတော့သမိုင်းကိုမေ့နေတတ်တာအဲ့ဒါကပြဿနာဆိုတော့ဒီကနေ့အဲ့ဒီသမိုင်းကိုဘာကြောင့်မမေ့သင့်တယ်လဲသမိုင်းရဲ့အခန်းကဏ္ဍကကျွန်တော်တို့ရဲ့လာဝိညာဉ်ရေးအသက်တာအတွက်ဘယ်လိုမျိုးအထောက်အကူပေးနိုင်မလဲဆိုတာเนาะဒီတစ်ပတ်သင်ခန်းစာမှာကျွန်တော်တို့ဆက်ပြီးတော့လေ့လာသွားရမယ်เนาะဒီမှာဆိုရင်တော့เนาะတော်တော်လေးစိတ်ဝင်စားစရာကောင်းတဲ့သင်ခန်းစာတွေရှိပါတယ်เนาะဒီဣသီလလူမျိုးတွေရဲ့အတိတ်သမိုင်းကိုအခြေခံပြီးတော့เนาะအဓိကဒီလူတွေရဲ့အသက်တာထက်ဒီလူတွေရဲ့နောက်ွယ်ကဖျားသခင်ကဟိုးသမိုင်းအစကတည်းကเนาะသမိုင်းဘာမှမတီးခင်ကအကူကဖျားသခင်ရဲ့ဘလို့တစ္ဆာကြီးမြတ်တယ်လဲဘလို့ကရုဏာကြီးတယ်လဲဘလို့ဟလာကျွန်တော်တို့ကိုเนาะကောင်းကြီးပေးလမ်းပြခဲ့တယ်လဲဆိုတာကဒါကိုကျွန်တော်တို့ဖျားကိုပို့ပြီးတော့ဟလာမြင်ပြီးတော့ကျွန်တော်တို့သင်ခန်းစာကိုလေ့လာစေချင်ပါတယ်เนาะဣသေလလူမျိုးတွေရဲ့အမားတွေကျွန်တော်တို့ကြားလိမ့်မယ်
ဒါပေမဲ့ဒီအမားတွေထက်ဒါရဲ့နောက်ွယ်ကဘုရားသခင်ရဲ့တစ္ဆာကြီးခြင်းကရုဏာကြီးခြင်းကိုကျွန်တော်တို့ပုံမှန်မြင်တွေ့ပြီးတော့သင်ခန်းစာကိုလေ့လာကြရအောင်လို့ကျွန်တော်ဖိတ်ခေါ်အသိပေးလိုပါတယ်เนาะနောက်ပြီးတော့ဟလာကျွန်တော်တို့ကြားရမယ့်သင်ခန်းစာတွေထဲမှာတစ်ခုမှာကျွန်တော်တို့ဆင်ခြင်ရမှာဣသေလလူတွေရဲ့အတိတ်သမိုင်းနဲ့ဟလာဣသေလလူတွေရဲ့အကြောင်းအရာနဲ့တို့ခေတ်တို့အခါကရှိတဲ့လူတွေနဲ့ဘလို့များဆက်ဆက်နိုင်လို့တော့ဒီအကြောင်းကိုတို့ကသင်ခန်းစာအနေနဲ့ယူသင့်တယ်လဲဆိုတာကိုဆရာသာပဒိနေ့မှာဣသေလလူမျိုးတွေရဲ့နဲ့ကျွန်တော်တို့ရဲ့တော့လက်ရှိအသက်တာကဘလို့ဆက်ဆက်တယ်လဲဆိုတာကိုလည်းကျမ်းကိုကျမ်းကားနဲ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားကြရမှာဖြစ်ပါတယ်အဓိကကျမ်းချက်ကိုစာလံကျမ်း88အငယ်3နဲ့4မှာဘိုးဘေးတို့သည်ပြော၍ငါတို့သည်ကြားသိရသောထိုအရာများကိုသားမီးတို့မှမဝက်မထားသာရပြာဤဂုံကျေးဇူးတော်နှင့်တကူတော်ကို၎င်းပြုတော်မူသောအံ့ဩဖွယ်အမှုတို့ကို၎င်းဖြစ်လက်တန့်သောသူတို့အားဖော်ပြကြမည်ကောင်းပြီဖျားသခင်ရဲ့เนาะအဆုံးမဲ့เนาะသစ္စာတော်အကြောင်းကိုเนาะဆရာမျိုးရွှေကနေဥဆောင်ပြီးတော့ကျွန်တော်စပြီးတော့လေ့လာခဲ့လိုက်ကြရအောင်ဆရာအချိန်ပေးပါလေဆရာကျေးဇူးများတင်ပါတယ်အားလုံးမင်္ဂလာပါလို့ရှိဥစွာရောက်စီရောက်စီလို့နှုတ်ခွန်းဆက်သလိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးသွားမယ့်အရာလေးကတော့ The Lord's Unstoppable Faithfulness ဆိုတဲ့ခေါင်းစဉ်လေးနဲ့เนาะမြန်မာလိုကျတော့ဘုရားသခင်အဆုံးမဲ့တစ္ဆာတော်ဆိုတဲ့ခေါင်းစဉ်လေးဖြစ်ပါတယ်အေးဒါမှမဟုတ်စိတ်ဝင်စားစရာကောင်းတယ်အေးမတော်ဘူးကြိုက်နှစ်သက်တဲ့ခေါင်းစဉ်လေးတစ်ခုလည်းဖြစ်ပါတယ်ဒီမှာ jump bike လေးကိုကျွန်တော်ကြည့်မယ်ဆိုရင်အဲ့ဒီကျွန်တော်တို့ဆလာ88အကဲကျန်းစာရှိမယ်ဆိုရင်ဆလာ88ကိုကျွန်တော်ဖွင့်ပြီးတော့ကျွန်တော်အဲ့ဒီဆလာ88ကိုကျွန်တော်တစ်ခုလုံးလေ့လာသွားမှာဖြစ်ပါတယ်ဆလာ88အငယ18ထိုသူတို့မူကားအမြင့်ဆုံးသောဘုရားကိုတော၌ပုန်ကန်သောအားဖြင့်တိုး၍ပြင်ပကြ၏ဤသီလလူမျိုးအကြောင်းကိုပြောခြင်းဖြစ်တယ်ဘုရားနဲ့ဤသီလနှစ်ခုကိုစာလံဆရာအနေနဲ့ဖော်ပြခြင်းဖြစ်ပါတယ်ဆိုတော့ခါကြတော့ဤသီလမျိုးတွေတစ္ဆာဖောက်ခဲ့တယ်တစ္ဆာပြက်ခဲ့တယ်ဘုရားရှင်သည်တစ္ဆာတည်တယ်ဆိုတော့ကျွန်တော်တို့စာကျွန်တော်တို့ကိုတတိပေးထားတဲ့အရာကတော့စာလံဆရာနှစ်ခုကိုအဓိကဖော်ပြထားတာဖြစ်နံပါတ်1ကျွန်တော်တို့ဘုရားရှင်ဘုံမှာဘုရားရှင်ဒီတစ္ဆာရှိသောဘုရားတစ္ဆာတည်သောဘုရားဖြစ်ပါれဆိုတာကိုကျွန်တော်သတိရပါနံပါတ်2ဘိုးဘေးတွေဤသီလလိုမျိုးဘိုးဘေးတွေပျက်စီးဖောက်တစ္ဆာပြက်လို့ကျွန်တော်တို့အနေနဲ့တစ္ဆာထိမ့်သိမ့်တဲ့လူတွေဖြစ်ဖို့ဒီနှစ်ချက်ကိုမိမောင်းထုတ်ဖော်ပြထားတာဖြစ်ပါတယ်ဆိုတော့အပြစ်ကိုအပြစ်မှသိပြီးတော့ဆက်ပြီးတော့လုံနေမြန်လုံနေမြန်မလုံဖို့ရန်ဇာလဆရာအနေနဲ့ဖော်ပြထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြည့်လိုက်မယ်ဆိုရင်ဇာလဆရာကတော့ဒီအရင်ဖြစ်ပျက်တဲ့အရာထူးဖြင့်ကျွန်တော်တို့ဘိုးဘေးတွေဖြစ်ပျက်တဲ့အရာကိုဥပမာပြောပြီးတော့ကျွန်တော်တို့အချိန်ခံပါလဲမဖြစ်ဖို့ရန်ပြောထားခြင်းဖြစ်ပါတယ်တထက်ထဲမှာပဲသခင်ခရစ်တော်ကလည်းဒီလောကမှာရှိတဲ့အချိန်မှာသူအနေနဲ့ပြောဆိုတုံ့ပြန်ဆုံးမတဲ့ကမှာဥပမာနဲ့နော်ပုံပမာလေးနဲ့ပြောပြောပြီးတော့ဆုံးမတာဖြစ်ပါတယ်ဆိုတော့ဆာလံဆရာကလည်းဒီတိုင်းပဲပြောထားတာဖြစ်ပါတယ်ဆိုတော့သခင်ခရစ်တော်အချိန်ကမှာရှင်မသက်အခန်းကြီး73ကိုကျွန်တော်ကြည့်မှဆိုရင်သခင်ခရစ်တော်အချိန်ကမှာသခင်ခရစ်တော်ကဥပမာတွေအများကြီးပုံပမာတွေအများကြီးနဲ့သူပြောထားတာကျွန်တော်တွေ့ရှိရတယ်ကျွန်တော်ကြည့်လိုက်မှဆိုရင်ကောင်းကင်နိုင်ငံတော်ကနော်ပင်လဲဟိုစားလဲမှာစိုက်တော့မုံကြီးဈေးနဲ့တူတယ်ဆိုတော့လည်းဖော်ပြထားတာတွေ့ရှိရတယ်လဲ၌ကျဲသောမျိုးစစ်ဆိုတော့မျိုးစစ်ကဒီဖဲပေါ်မှာကြားတဲ့မျိုးစစ်ကြောက်ပေါ်မှာကြားတဲ့မျိုးစစ်တွေခြုံထဲမှာကြားတဲ့မျိုးစစ်အာကောင်းသောမြေမှာကြားတဲ့မျိုးစစ်ဒီအရာနဲ့ပတ်သက်ပြီးတော့ပုံပမာလေးနဲ့ပြောသွားတာကိုတွေ့ရှိရတယ်ပြီးတဲ့ပြင်မှာကောင်းဝေးနိုင်ငံတော်ကလဲ၌ဝှက်ထားသောဘန္နာကိုတွေ့သောသူနဲ့တူတယ်အဲသူကဘန္နာကိုတွေ့တဲ့ခါကျတော့ချက်ချင်းပြန်ဖုံးတော့သူမှာရှိတဲ့ပစ္စည်းတွေအကုန်လုံးရောင်းတော့ဝယ်ပလိုက်တယ်ဆိုတော့လေဒီမှာသခင်ခရစ်တော်နဲ့ဥပမာပုံပမာလေးနဲ့ပြောပလဲကိုရှာသောကုန်တယ်နဲ့တူတယ်နောက်ဆက်ပြီးတော့ကြည့်လိုက်ဆိုပင်လယ်၌ချသောငါအမျိုးမျိုးတို့ကိုအုပ်မိသောပိုက်ကွန်နဲ့လည်းတူတယ်ကောင်းတဲ့ငါကိုဖယ်တယ်မကောင်းတဲ့ငါကိုယူတယ်မကောင်းတဲ့ငါကိုဖယ်တယ်ဒီအရာတွေအားလုံးက
သခင်ခရစ်တော်နဲ့ပြောခဲ့တဲ့အရာဖြစ်ပါတယ်။ဒီအတိုင်းပဲဆာလံဆရာလည်းဒီဤဒေလာလူမျိုးတွေရိုးရှေးဘိုးဘေးတွေပြုခဲ့တဲ့အရာတွေကိုပုံမှန်ပြုတော့ဒီလူမျိုးဆက်ပြီးတော့ကျွန်တော်တို့မလုပ်ဖို့အတွက်ဖော်ပြခြင်းဖြစ်ပါတယ်။ဟုတ်ပြီခုကျွန်တော်တို့ဒီဆာလံကျာ88အငယ်1ကနေကျွန်တော်တို့10ကိုဖတ်ရမယ်ဆိုရင်ကျွန်တော်တို့ဘာအကြောင်းလဲတွေ့ရလဲဆိုတော့ဘုရားရှင်ကဤဒေလာလူမျိုးတွေဘလို့အချိန်ညီကဖြစ်ဖြစ်ဘုရားရှင်ကဂရုစိုက်တယ်မာစားခဲ့တယ်အာပူဆောင်ခဲ့တယ်အားလုံးကိုပြင်ဆင်ပေးခဲ့တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်ဤဒေလာလူမျိုးတွေသစ္စာမရှိပေမဲ့ဘုရားရှင်ဘက်ကအမြဲတမ်းသစ္စာရှိပြီးတော့အမြဲတမ်းငဲ့နေတယ်ကြီးရှိတော့ဆောင်ပါတယ်ဥဆောင်ပေးတယ်မာစားတယ်ဆိုတော့ကျွန်တော်တို့တွေ့ရမယ်နော်အဲဒီဆာလ88အငယ်1ကနေ10ကိုကျွန်တော်ဖတ်မယ်ဆိုရင်ဒီအရာလေးကိုကျွန်တော်တွေ့ရမယ်ဆာလ88အခန်းငယ်9ကနေ54ကိုကျွန်တော်ဖတ်မယ်ဆိုရင်ဘာအကြောင်းလဲကျွန်တော်ပတ်သက်ပြီးတော့တွေ့ရမလဲဆိုတော့ဖယားရှင်နေတဲ့ဤဒေလာလူမျိုးတွေအခုဒီမှာဒုက္ခရောက်နေတဲ့ခါမှာဤဒေလာမောရှိကိုဆေလုပြီးတော့မောရှိကနေတဆင့်တော့ဤဒေလာမျိုးခေါ်ထုတ်လာတယ်ပြီးတဲ့ပြင်မှာမောရှိကနေဆင့်ဒီဤဒေလာမျိုးတို့ဒီတဲ့ကန်ဒီယာရမပို့ဆောင်တဲ့ညအချိန်ကမီတင်အဖြစ်လောက်ကောင်းနေ့အချိန်မှာဒီမိုးတင်အဖြစ်လောက်ကောင်းအမျိုးမျိုးပြုစုပြောင်းတောင်းတဲ့ဟိုပို့ဆောင်ခဲ့တဲ့တို့တို့ရှိရတဲ့အန်ဒီအမျိုးမျိုးကွဲကာပို့ဆောင်တယ်ဒီပင်လေဟိုလည်းတစ်ချမ်းခွဲပြီးခဲ့တယ်အပီးတဲ့ပြင်မှာတို့ရေစာတဲ့ကမှာရေကို profile လုပ်ပေးတယ်ပြီးတဲ့ပြင်မှာတို့အသားစားခြင်းနဲ့အသားကိုလည်းဖျားရှင်ပြီးခဲ့တယ်မုတ်ကိုလည်းပြီးခဲ့တယ်ဒီလောက်တောင်ကောင်းတဲ့ဖျားရှင်ဖယားရှင်ကသူတို့မာစားခဲ့တဲ့အရာအားလုံးကိုစီစဉ်ပေးခဲ့တယ်ဆိုတော့ဖယားရှင်ကိုသူတို့မတွေ့ဘူးဖယားရှင်ကိုသူတို့မအားကိုသူတို့ဖယားရှင်ကိုကြောခိုင်းတာကိုကျွန်တော်တွေ့ရှိရတယ်အဲ့ဒီလိုဖြစ်တဲ့ခါကျတော့တဲ့ဖယားရှင်နေနဲ့နော်သူတို့ကိုပြန်တော့တတိရဖို့အတွက်ဒီမေတ္တာကရုဏာလေးတို့ဟပီးလိုက်တဲ့ခါမှာတဘောဒုက္ခပြီးတွေ့တဲ့ခါမှာပြန်တော့သူစီပြန်လှည့်လာမလားဆိုတော့သူအနေနဲ့ပြုတ်လောက်ခဲ့သေးပါတယ်။ဒါပေမဲ့တစ္ဆာဖောင်ပြဲတစ္ဆာဖောင်ပြဲတစ္ဆာဖောင်ပြဲပဲ။ဒါပေမဲ့ကျွန်တော်တို့ separate ကြည့်လိုက်ပြီဆိုဆန်လာ88အငွေ55ကနေ64ကိုကျွန်တော်ဖတ်မယ်ဆိုရင်ကျွန်တော်တို့ separate ဤဒေလာလူမျိုးပို့ဆောင်နေပါတယ်။ဘယ်လိုရောက်သွားလဲဆိုတော့ခန္ဓာပြူရောက်သွားတယ်။သူတို့ဘာမှအခက်ခဲနဲ့မကြုံရဘဲနဲ့ခန္ဓာပြူကိုသူတို့ရရှိသွားတယ်။ခန္ဓာပြူမှာရောက်တော့လေကောင်းကောင်းမနေဘူးဖះကိုမိတယ်ပြီးတဲ့ပြီမှာပညတ်တော်70ပါးကိုစောက်ထင်းခြင်းဆိုတာသူတို့ပြုလုပ်ခဲ့ဘူးဒီဥစ္စာဒီအရာတွေအားလုံးကိုသူတို့အာလေ့လူရှုခဲ့တယ်ဆိုတာတွေ့ရှိရတယ်ဒီအရာတွေအားလုံးကဖះရှင်ကိုဒါ against လုပ်တဲ့အရာဖြစ်တယ် rebellion ဆိုတဲ့စကားကဒီမှာသုံးထားတာဖြစ်ပါတယ်ဖះရှင်ကိုကြောခိုင်းတယ်ဖះရှင်အလိုတိုင်းမနေဘူးဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဖះရှင်ကတော့သူတို့ကိုအမြဲတမ်းကြည့်ရှုနေတယ်ဆိုတာကိုကျွန်တော်တွေ့ရှိရတယ်ဖះရှင်မဆားတယ်ကြည့်ရှုတယ်ပြုစုတယ်နောက်ဆုံးကြတော့ကြည့်တာအဲ့မှာရှိတဲ့ဖះတွေကိုးကွယ်တော့ဖះစစ်ဖះမှောင်ကြတော့သူတို့မကိုးကွယ်ဘူးဆိုတော့ကျွန်တော်တွေ့ရှိရတယ်ဒီအရာတွေကိုကျွန်တော်ကြည့်ချင်အဖြစ်ကျွန်တော်တို့အချိန်ကမှဒီအရာတွေကိုဆက်ပြီးတော့မလုပ်တော့ဘဲနဲ့ဖះရှင်ကိုဦးစားပေးဖို့ဒီမမကားသေးပါဒီအခန်းငယ်၄မှာ88အခန်းငယ်၄မှာကျွန်တော်ရဲ့နောင်လာနောက်စားတွေလည်းသွန်သင်ဖို့တဲ့ဒီလိုမျိုးဘိုးဘေးတွေဒီလိုမျိုးတော်လန်တယ်လို့ဖះရှင်ကိုကြောခိုင်းလို့မဖြစ်ပဲနဲ့တုံသင်ဖို့အတွက်ဒီမှာဆာလံဆရာမိမောင်းထူတော့ဖော်ပြခြင်းဖြစ်ပါတယ်နောက်ဆုံးအကန့်လေးကိုကျွန်တော်တို့သွားမယ်နောက်ဆုံးအကန့်ကဆာလံ88 65ကနေ82အစုံပိုင်းအင်မတမောစင်ကိုဇာဇာကောင်းတယ်ဘလို့ပဲဤဒီလာလူမျိုးတွေเนาะကြောခိုင်းမယ်ဖះရှင်ကသူတို့ကိုနေရာကောင်းပြီးတယ်သူတို့မားစားတယ်အမြဲတမ်းသစ္စာရှိတယ်တည်ကြည်တယ်သူတို့ကိုကွဲကားတယ်သူတို့ပြင်လို့နေရာပေးတယ်တဲ့နော်အစုံပိုင်းမှာကျွန်တော်ကြီးနိုင်မှာဆိုရင်ဗာရေးထားလဲဆိုတော့ကျွန်တော်တို့ဒီဤတော့ဂျူးလူမျိုးတွေပြင်လို့ဒီဗိမာန်တို့ဒီစောက်ဖို့အတွက်ဒီညာဒါဝိတ်ကိုအသုံးပြုတော့ဒါဝိတ်ကနေတဆင့်ဒီဤဒီလာလူမျိုးတွေကိုပြင်လို့ကြည့်ရှုဆောင်မဖို့ဆိုတော့ပြင်လို့ပြုတ်လောက်ခဲ့တယ်ဆိုတော့တွေ့ရှာတနည်းအားဖြင့်ဘာကိုဆိုလိုလဲဆိုတော့ဖះရှင်ဒီဘတော်မှသူဒီစိတ်တမကြောက်ဘူးအမြဲတမ်းသူ့ဘက်ကနေသစ္စာရှိနေယခုအချိန်နဲ့သစ္စာရှိနေတုံးပဲဆိုတော့ပေါ်ပြထားခြင်းဖြစ်ပါတယ်ဒါကြောင့်မို့ဒီဖះရှင်ကိုအမြဲတမ်းအားကိုးဖို့ဖះရှင်ဘက်မှာအမြဲတမ်းကျွန်တော်မတရသစ္စာရှိဖို့ဒီမှာဆန္ဒဆရာကျွန်တော်တို့ကိုနှိုးဆော်ထားခြင်းဖြစ်ပါတယ်အတိတ်ကအရာတွေကိုကျွန်တော်ဥပမာကိုကြည့်ပြီးတော့ကျွန်တော်အချိန်ခံမှာ
အဲ့ဒီလိုမသွားဖို့အတွက်ဖော်ပြထားခြင်းဖြစ်ပါတယ်ကျေးဇူးများကြီးတက်ပါကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့တယောက်စီအတွက်เนาะပြန်လည်ပြီးတော့သတိထားဆင်ခြင်တင်တဲ့အရာကိုလည်းကျွန်တော်တို့ကြားခဲ့ရပြီဖြစ်တယ် comment များကိုကျွန်တော်ဖတ်ပေးလို့ပါတယ်အခုကြည့်ရှုနေသူ42ဦးရှိပြီးတော့နံပါတ်ကတော့အပြောင်းလဲရှိတာပေါ့လေ42ဦးလို့ပြောလိုက်တဲ့အချိန်မှာတဦးပြန်လျော့သွားပြန်တယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပါเนาะကျွန်တော်တို့ဒီမှာဆိုရင် ကြည့်ရှုနေသူတွေเนาะအကုန်လုံးကိုတော့ကျွန်တော်စီကနေစပြီးတော့ comment တွေဖတ်လို့ရတဲ့နေရာနေကျွန်တော်ဖတ်ပါမယ်စောတိုင်းက amen ဆိုတော့ဟိုးအစပိုင်းမှာเนาะဆူတောင်းခြင်းကိုเนาะ amen လို့ပြောခဲ့တာဖြစ်ပါမယ်ဖြစ်ပါလိမ့်မယ်เนาะနောက်ခုခုကလည်းပဲမင်္ဂလာပါဆရာကြီးများရှင်လို့နှုတ်ဆက်ထားပြီးတော့ Mary how keep ka blesses morning ဆရာကြီးတို့လို့နှုတ်ကိုဆက်သထားပါတယ်သူအနေနဲ့စင်ကာပူကနေကြည့်ရှုနေတာဖြစ်တဲ့အကြောင်းလဲဒီစက်တင်ဘာရေးသားထားပြီးတော့ not 2k ဘောကမင်္ဂလာပါဆရာများအားလုံးဆိုပြီးတော့နှုတ်ဆက်ထားတယ်အောင်ပြည့်ဖြူကလည်းမင်္ဂလာပါဆရာတို့လို့နှုတ်ဆက်ထားတယ်ဆရာဇော်ဒန်ကလည်းမင်္ဂလာပါဆရာကြီးများလို့နှုတ်ဆက်ထားတာတွေ့ရတယ်ကျွန်တော်အနေနဲ့ဆက်စပိုင်းမှာเนาะပါဝင်ချီးရှုနေတဲ့သူတွေကိုစာလန်ချန်းကသင်အတွက်เนาะဘာကြောင့်ဖတ်ရတာเนาะခွန်အားရစေရတာလဲဘာကြောင့်သင်စာလန်ချန်းကိုဖတ်တာနှစ်သက်ရတာလဲဆိုတော့အကြောင်းရင်းလေးရှိမယ်ဆိုရင် comment မှာရေးထားပေးခဲ့ပါဦးလို့ကျွန်တော်အစပိုင်းမှာเนาะဖိတ်ခေါ်ခဲ့တဲ့အချိန်မှာပြောခဲ့တဲ့သူတွေထဲမှာ Mary Hawkeep ကဆင်းရဲဒုက္ခရောက်ချိန်မှာစာလန်ချန်းကနေခွန်အားရပါတယ်ရှင်လို့အကြောင်းပြန်လာတာတွေ့ရပါတယ်ဆိုတော့ channel comment တွေကိုကျွန်တော်အနေနဲ့ဆက်လက်ပြီးတော့နောက်မှာဖတ်ကြားသွားမယ်အခုဆက်လက်ပြီးလေ့လာသွားမယ်သင်ခန်းစာကတော့သမိုင်းကိုပြန်၍အောက်မေ့ကဖျားရှင်ဟာချီးမွမ်းလို့ A second boy Okay အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်တနင်္လာနေ့သင်ခန်းစာဖြစ်ပါတယ် Okay ဒီနေ့မှာကျွန်တော်တို့ရဲ့တမချန်းစာဟာဥစွာနားလည်ဖို့အတွက်အတွေးခေါ်စုပေါင်းပြီးတော့ရေးထားတဲ့စာအုပ်မဟုတ်ပါဘူးတမချန်းစာဟာဖရာသခင်ကဘာတွေလုပ်ခဲ့တယ်လဲဘာတွေလုပ်စီရှင်တယ်လဲဆိုတဲ့အရာတွေကိုပြောပြထားတဲ့စာအုပ်တစ်အုပ်ဖြစ်ပါတယ်ဒီတော့ကျွန်တော်ချန်းစာအုပ်ကိုဖတ်ချိန်များရင်အော်ဖရာကဘာလုပ်တယ်ဆိုတာကိုကျွန်တော်သိရမှာဖြစ်တယ်အဲ့ဒီတော့ဖရာကိုပို့ပြီးတော့ယုံကြည်ခြင်းနဲ့ပို့ပြီးချစ်ခြင်းနဲ့ပို့ပြီးကိုးစားခြင်းနဲ့ဆိုရင်ကျမ်းစာများများဖတ်ရမှာဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ဒီကနေ့ကျွန်တော်ရဲ့တနင်္လာနေ့သင်ခန်းစာမှာစာလံ105ကိုအခြေပြုထားတာဖြစ်တယ်စာလံ105မှာဖရာရဲ့ကောင်းမြတ်ခြင်းအကြောင်းရေးထားတာเนาะဖရာသခင်ရဲ့သူ့ဖက်ကနေလှုပ်ပေးတဲ့အချက်ကိုရေးထားတာ35ချက်ရှိပါတယ်ဒါ New Kingdom or King James Version ကိုအခြေပြုပြီးတော့ပြောထားတာဖြစ်တယ်ကျွန်တော်မြန်မာမှာဖတ်တော့ဖျားလို့ပြီးတဲ့အရာ38ခုလောက်တော့ကျွန်တော်တွေ့တယ်ဆိုတော့ကျွန်တော်အနေနဲ့အဲ့ဒီဟာတွေအကုန်လုံးအသေးစိတ်တော့မသွားတော့ဘူးဒါပေမဲ့ကျွန်တော်အနေနဲ့အကျယ်တဝန့်ပေါ့နော်ကျွန်တော်တို့ခွဲခြားပြီးတော့တည်ဖို့အငယ်1ကနေ6အထိကိုကျွန်တော်ဖတ်လိုက်တဲ့အခါဖျားကနော်ကျွန်တော်တို့ဗာနားလဲစီခြင်းတလဲဆိုတဲ့အရာတချို့ကျွန်တော်တို့တွေ့ရဆိုတော့ဒီစာလံထဲမှာအငယ်40ကျော်ရှိတယ်44မကောက်ရှာဟုတ်တယ်44ထိရှိတယ်အဲ့ဒီ44ထဲမှာဖယားကလှုပ်ပေးတာကျွန်တော်ခုနပြောတဲ့ဆို35ချိန်လောက်ရှိတဲ့အရာထဲမှာဤတီလာရဲ့တမိုင်းတလျှောက်လုံးကိုပါဝင်ချုပ်ပြီးတော့ခြုံငုံပြီးတော့ပြောထားတဲ့ထဲမှာဤတီလာရဲ့အမာအပြစ်ကိုမဖော်ပြအောင်အဲ့ဒါကိုကြည်ချင်းအားဖြင့်တင်ခန်းစာပထမတင်ခန်းစာအနေနဲ့ကျွန်တော်ပါရလဲဆိုတော့ဒီစာလံဟာဖယားသခင်ကကျွန်တော်တို့အတွက်ဘာတွေလုပ်ပေးကြောင်းဆိုတာကိုအထူးမိမောင်းထုတ်ပြထားတဲ့ကျမ်းစာဖြစ်တယ်ကျွန်တော်တို့တွေကဘာတော်တယ်လဲဘာတွေလုပ်ခဲ့တယ်လဲဆိုတဲ့အပိုင်းလူဖက်ကအပိုင်းမပါဘဲနဲ့ဖယားဖက်ကနေဘာလုပ်ပေးတယ်လဲဆိုတဲ့အပိုင်းကိုဒါလဲအထူးမိမောင်းထုတ်ထားတယ်ဆိုတာကျွန်တော်တွေ့ရပါတယ်ဒုတိယအနေနဲ့ဆိုရင်တော့အ
ခန်းငယ်တက်မှာတရား၅အခန်းငယ်တက်မှာထာဝရဘုရားရဲ့ဂုံကျေးဇူးတော်ကိုချီးမွမ်းကြလော့နာမတော်ကိုပတ္ထနာပြုကြလော့အမှုတော်ကိုလူများတို့အားပြသကြလော့ဆိုပြီးတော့ဟောပြထားတယ်ချီးမွမ်းဖို့ပြောထားပါတယ်ဘုရားကိုကျွန်တော်တို့ချီးမွမ်းတယ်ချီးမွမ်းတယ်လို့ပြောကြတယ်ဒါပေမဲ့ကျွန်တော်တို့ဘုရားเจ้าမှာတခြင်းတွေဆိုတော့လည်းပဲကျွန်တော်တို့ယင်แท้ကနေလိုက်လိုက်လဲလဲထွက်လာဖို့ဆိုတာဘာလို့တလဲအချက်တစ်ချက်အရန်ရေးကြည့်တဲ့အချက်တစ်ချက်လိုနေတယ်။ဖယားကိုတကယ်ချီးမွမ်းခြင်းနဲ့ဆိုရင်ဘာလို့လဲဆိုတော့တင်းကိုဖယားကအတိတ်မှာဘယ်လိုကောင်းကြီးပေးပြီးတော့တင်းကိုဘယ်လိုကာကွယ်ပြီးတော့ဘယ်လိုခွင့်လွှတ်တယ်လဲဆိုတာကိုတင်သိဖို့လိုအပ်ပါတယ်။အဲ့ဒီအခါမှာတခါလေကျွန်တော်တို့ဟာဖယားကကျွန်တော်တို့အတိတ်ကနေကယ်တင်ခဲ့တယ်။ဆိုပြီးတော့အကုန်လုံးကိုကျွန်တော်တို့ဝလုံးရှည်နဲ့ဒီဝေးရမ်းပြီးတော့ပြောတတ်ကြတယ်။ဒါပေမဲ့ဒီစာလံကိုခုနကျွန်တော်ပြောပြီး35ချက်အချက်ကြကြတစ်ခုပြီးတစ်ခုသူရေးသွားတယ်။ပြောချင်တာကအကြောင်းအရာအသေးစိတ်ကိုသူကအရေးပေးပြီးတော့ရေးထားတာဖြစ်တယ်။ဒီကနေ့မိတ်ဆွေရဲ့ဘဝမှာဖယားတင်းကိုဘယ်လိုပို့ဆောင်ခဲ့တယ်လဲဆိုတာသားသမီးတွေကိုပြောတဲ့အခါမှာဖြစ်စေမိတ်ဆွေတွေကိုပြောတဲ့အခါမှာဖြစ်စေဖယားကျွန်တော်တို့မိသားစုဒီလိုကောင်းကြီးပေးတယ်အမမွန်ကျွန်တော်ဒီလိုကဲတင်ခဲ့တယ်ဆိုပြီးတော့ဟောရေဘူးရအားဖြင့်ပြောတာထက်ဖယားကိုချီးမွမ်းပါတယ်ဆိုပြီးပြောတာထက်ဖယားကတင့်ကိုဘယ်လိုကောင်းကြီးပေးပြီးဘယ်လိုကာကွယ်ပြီးဘယ်လိုလဲဆိုအသေးစိတ်လေးကိုနည်းနည်းလေးပြောစေချင်ပါတယ်ကျွန်တော်တို့မောရှေမောရှေတို့ဣသေလလူမျိုးဖယားဘယ်လိုချီးမြှောက်တယ်လဲဆိုတော့ကျွန်တော်အပိုင်း3 4ပိုင်းလောက်ကျွန်တော်ခွဲပြီးတော့ပြောပြမယ်တော့ပေါ့နော်ကျွန်တော်တို့အငယ်ခွန်ကနေ7ကိုကြည့်တဲ့အခါမှာဖယားကအာဗြဟံအိုက်ဇက်နဲ့ယာကုပ်ဒီ3ဦးနဲ့ရင်ရင်ဖွဲ့ခဲ့တယ်။ဖယားကအာဗြဟံကိုခေါ်ခဲ့တာဒီအာဗြဟံတော်လို့တတ်လို့မဟုတ်ဘူး။ဖယားကတက်တက်မဲ့ခေါ်တာဖြစ်တယ်။ဆိုတော့တက်ဖယားဟာပြင်ရင်ပြုတ်တော်သူဖြစ်တယ်။နံပါတ်1မှာသူတို့တွေရှိနေတဲ့ခါနန်ပြည်မှာအစာငတ်ခေါင်းပါကြဖို့အတွက်ချိန်ကြီးရှိနေတဲ့အချိန်မှာဖယားကယောသကိုကယ်နှုတ်ပြီးတော့ယောသအားဖြင့်သူ့ရဲ့လူမျိုးသူ့ရဲ့မိသားစုမကောက်အီဂျစ်မှာရှိတဲ့အီဂျစ်ပတ်ဝန်းကျင်မှာရှိတဲ့လူတွေအားလုံးကိုကယ်တင်ခဲ့တာကျွန်တော်တွေ့ရတယ်။အဲဒီမှာသူတို့နေတာကြတော့သူများတွေသူတို့ကိုကျွန်းအနေနဲ့ခိုင်းစေပြတယ်။ခုနကသူတို့အဲ့ဒီလိုဖရရဲ့ကယ်တင်ခြင်းခံရတာငယ်စနစ်ကနေဆက်24ထိလောက်မှာတွေ့ရတယ်။ပြီးတော့25ကနေ38ကြားထဲမှာတော့သူတို့တွေကျွန်ဖြစ်သွားတဲ့အချိန်သူတို့ဖယောင်းអော်ပြီးတော့ခေါ်တယ်မောရှေအားဖြင့်ဖယားကအီဂျစ်လူမျိုးတွေကိုပြစ်ဒဏ်ပေးပြီးတော့သူတို့ပြန်ကယ်တင်ခဲ့တယ်39ကနေ44ထဲမှာသူတို့ကိုလမ်းတစ်လျှောက်လုံးရေလိုရင်ရေနော်ခုနဆရာဆမ်မြူရှင်ဆွေလည်းအများကြီးပြောသွားပြီးရေလိုရင်ရေအရိပ်လိုရင်အရိပ်အလင်းလိုရင်အလင်းအစာလိုရင်အစာအသားလိုရင်အသားသူတို့လိုတဲ့အချိန်တိုင်းမှာလိုအပ်တယ်လို့ပြောတာဒါတွေကိုသူတို့ဆက်ရင်းလေးမှထားတယ်ဗျဒီမှာရှိတဲ့ဆရာသမားတွေရောသင်တို့မှာဆက်ရင်းနေရှိလားဖယားကိုကျေးဇူးတင်ရမယ့်ဆက်ရင်းဆက်ရင်းမရှိရင်ကျွန်တော်ဆက်ရင်းပြုစုဖို့လိုအပ်တယ်ကျွန်တော်တို့တွေကတခါလေကျွန်တော်မြန်မာတွေကနည်းနည်းပြောတာမြန်ကြွားတယ်လို့သူများပြောတတ်တယ်ပေါ့နော်ဆိုတော့အ ਨੇ ဆုံးကျွန်တော်တို့မိသားစုမှာဒါသမီးတွေစီမှာဓာတ်တွေဒီလိုခက်ခဲမှုတယ်ဒါပေမဲ့ဒီလိုဖျားချီးမြောက်တယ်လို့ကျွန်တော်အမြဲတမ်းပြောဖို့လိုအပ်ပါတယ်။အဲလိုပြောတယ်ဆိုရင်ကျွန်တော်တို့လည်းမမေ့ဘူး။ပြီးတော့ကျွန်တော်တို့ယေရှုတော်ကိုချီးမွမ်းရဖြစ်တယ်။ဆိုတော့သမိုင်းကိုတည်ရမယ်။ပြီးတော့သမိုင်းထဲမှာပါတဲ့အချက်အလက်တွေကိုကြည့်မယ်ဆိုရင်အကောင်းကြီးနှစ်ခုရှိတယ်။ပထမတစ်ခုကတော့ယုံကြည်ခြင်းတိုးပွားလာတယ်။အလားတူပြဿနာမျိုးတစ်ခုခုကြုံရပြီဆိုရင်အော်အတိတ်တုန်းကလည်းဖျားကငါတို့ကိုဒီလိုပို့ဆောင်ခဲ့ပြီးပြီ။ဟိုတယောက်မီးလောင်တော့အိမ်မီးလောင်တော့ဒီမှာရှိတဲ့တယောက်မီးလောင်တော့တယောက်ကဘာပြောလဲဆိုတော့မြန်မာပြည်ကနေဘာမှမရှိတဲ့နေရာနေဒီတိပို့ဆောင်ပေးပြီးပြီပဲ။ဒီမှာအိမ်မီးလောင်တာများပြန်ပြီးတော့ဖျက်ပြန်တီဆောက်ပေးမှာပေါ့ဆိုတော့သူကခွာသားရတယ်ပေါ့နော်။ဟုတ်တယ်။ကျွန်တော်တခါလေဒီမှာရှိပြီးတော့အဆင်မပြေမှုလေးနေကြုံတဲ့ခါကျတော့ဘာမှမရှိတဲ့တုံညဘဝကနေဆွဲထုတ်လာတာဒီနေရာတိရောက်ပြီးပြီ။ဘာဖြစ်လို့ကြံတဲ့ဟာစိတ်ပူပြီးတော့ကရောက်နေရမလဲပူစရာမလိုဘူးပေါ့နော်ဒီတော့ပြောချင်တာကကျွန်တော်ယုံကြည်ခြင်းကိုခိုင်မာစေတယ်ပြီးတော့နံပါတ်1အနေနဲ့အဲ့လိုအတိတ်မှာပြုတ်ခဲ့တဲ့အချက်လက်လေးကိုကျွန်တော်ရှိပြီဆိုရင်ဖယားကိုလိုက်လိုက်လဲလဲကျေးဇူးတင်ဖို့ရှိလာလိမ့်မယ်တဲ့
ဆိုတော့ဖယားဟာအမြဲတမ်းသစ္စာဆောင်သောဖယားဖြစ်တယ်ကျွန်တော်တို့ဘက်ကနေချီးမွမ်းပြီးရင်ချီးမွမ်းဖို့ပဲလိုပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါတယ်ပါစတာကျွန်တော်သမိုင်းကိုပြန်လည်သတိရပြီးတော့ချီးမွမ်းတတ်တဲ့သူတွေဖြစ်ဖို့အင်မတန်အရေးကြီးတဲ့အကြောင်းကျွန်တော်တို့လေ့လာခွင့်ရခဲ့တယ်။ comment များကိုတစ်ပြန်ပြန်ပြီးတော့အလှည့်ပေးဖတ်ကြားပေးလိုပါတယ်။အာဆရာမရှယ်လီချစ်ကလည်းမင်္ဂလာနက်နက်ခင်းလေးပါလို့နှုတ်ခွန်းဆက်တာတယ်။ဟုတ်ကဲ့ပါဆရာမ။အာကနေဒီလီယန်သားကဆရာကြီးများအားလုံးမင်္ဂလာပါတဲ့။ဟုတ်ကဲ့ပါကြီးစုနေသူများတဲ့မှာဆရာမ Lucky Brown နော်မဖြူဖြူဝင်းတို့လည်းကြီးစုနေတယ်ဆိုတာတွေ့ရတယ်။နော် 2K4 ကနော်ညှော်လင့်ခြင်းကင်းမဲ့ခြင်းဒုက္ခဆင်းရဲရောက်တိုင်းစာလံချမ်းကကျမအတွက်ပြန်၍ခွန်အားရှိစေပြီးဝိညာဉ်အသက်တာလည်းပြန်လည်တည်ငြိမ်စေပါလေ။အခုဒီနေ့ဟလာပြောပြသွားတဲ့အကြောင်းအရာတွေထဲမှာလည်းပဲဟလာကျွန်တော်တို့သမိုင်းကိုပြန်ပြီးတော့ဆင်ခြင်တက်ရင်ဖျားသခင်ရဲ့ကျေးဇူးတော်ကိုပို့မှုပြီးတော့ရေတွက်တတ်မယ်ဆိုရင်နော်။နော်ဒီဝိညာဉ်ရေးအသက်တာခိုင်မာလာယုံသာမကနော်ဒီမှာ 2K4 ပြောသလိုပဲဒါမှန်တဲ့အရာဖြစ်ပါတယ်ဆိုတော့ကြီးစုနေသူများတွေမှာမာဆူလထွန်းနော်နော်အီရောကတော့ Jackson Bay Florida ဖြစ်ပြီးတော့နော်မဖြူဖြူဝင်းဂျော်နီကတော့မင်္ဂလာပါဆရာကြီးများလို့နှုတ်ခွန်းဆက်သထားပါတယ် Airport အနေနဲ့ဆရာကြီးများအားလုံးမင်္ဂလာပါဖះရှင်တာ၍အသုံးပြုကောင်းကြီးပေးပါစေလို့ comment ပေးထားပြီးတော့နော်ကျွန်တော်တို့ထွန်းနေရှင်ရှင်သူကတော့နော်သူလည်းပဲကျွန်တော်တို့ကိုနော်မြန်မာပြည်ကနေကြီးစုနေပြီ Good morning လို့နှုတ်ခွန်းဆက်သထားပါတယ် Jabok Maranga Amen လို့ပြောထားပြီးတော့ 2K4 ကလည်း Amen ဆိုပြီးတော့နော်အရှိကတင်သွားခဲ့တဲ့ဆရာကြီးရဲ့ဆုတောင်းချက်ကိုတုံ့ပြန်လာတာဖြစ်ပါတယ်။နောက်ပြီးကျွန်တော်တို့တစ်ပတ်အလှည့်ပေးပြီးတော့ပြန်လည်ဖတ်ကြားပေးပါမယ်။အခုကတော့နော်တနင်္လာနေ့သင်ခန်းစာနဲ့ဆက်ဆက်သင်ခန်းစာလေးတစ်ခုဖြစ်ပါတယ်။နော်အတိတ်ကိုဟလာသမိုင်းကိုပြန်သတိရပြီးတော့နော်ချီးမွမ်းပါလို့တနင်္လာနေ့သင်ခန်းစာမှာပြောထားပြီးတော့အိမ်ကနေ့သင်ခန်းစာမှာတော့သမိုင်းကိုပြန်လည်သတိရပြီးတော့နောက်နားရပါလို့ခေါင်းစဉ်နဲ့ဆရာတိဝင်းကလေဦးဆောင်ဆွေးနွေးသွားပါလိမ့်မယ်ဆရာအချိန်ပေးလိုပါလေဆရာအားလုံးမင်္ဂလာပါအတိတ်ရာဇဝင်ကိုသတိရခဲ့လောင်ရရပါတော့ကောင်းတဲ့သတိပေးချက်တွေဖြစ်ပါတယ်ဆန္ဒ106ခုခြေခံထားပါတယ်ကျွန်တော်တို့ဣတိလလူမျိုးတွေရာဇဝင်ကတော့ကျွန်တော်တို့တော်တော်လေးနာပိုင်ထားတယ်လို့ကျွန်တော်ထင်တယ်အကြာဘူးကြမှာပါအနည်းဆုံးတော့သူဆရာတွေလည်းပြောသွားပြီအဲ့ဒီဣတိလလူမျိုးတွေသမိုင်းရာဇဝင်ဖြစ်ပျက်ခဲ့တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာ3ပိုင်းပိုင်းထားတယ်ဗျ။နံပါတ်1ကအဲဂရုတိုင်းပြန်လေထွက်လာတဲ့အချိန်။နံပါတ်2ကတော့တောထဲမှာလှည့်လည်တဲ့အချိန်။3ကတော့ဂရိတော်ထားတော်မူရာခန္ဓာပြီးမှအသက်ရှင်တဲ့အချိန်။ကျွန်တော်ဒီနေ့တော့ထားခန္ဓာပြီးမှအသက်ရှင်တဲ့အချိန်မှာတော့အားလုံးအဆင်ပြေမယ်။ထင်တော်လည်းပဲအဲ့မှာလည်းပြဿနာတွေအများကြီး။နော်။သူတို့ဒီရှေးဘူဘေးတို့ရဲ့ရလည်းပဲဘုရားသခင်ယုံကြည်တဲ့အချိန်ရှိတယ်မယုံကြည်တဲ့အချိန်သစ္စာဖောက်တဲ့အချိန်ရှိတယ်နားကောက်တဲ့အချိန်ရှိတယ်ဘာဖြစ်လို့သူတို့အပြစ်ကျူးလို့ရင်တော့အပြစ်ကသိပြီးတော့ဘုရားသခင်အာပညာတော်လုံကျူးတဲ့အပြစ်ပဲနော်ကျွံဘဝရောက်တဲ့အထိရောက်သွားတယ်နော်ကျွံဘဝရောက်တယ်ဒါဘုရားသခင်မုန်းလို့မို့သူတို့ကိုသင်္ကန်းစာယူစီခြင်းလို့ဖြစ်ပါတယ်ဒါကြောင့်မလို့ဒီဆလံကျန်းကိုတော့ဘာဘုလုံနိုင်ငံမှာကျုံဘွားနေရှိတဲ့အချိန်ဒါမှမဟုတ်လေတီတော်ပြန်ရောက်တဲ့အချိန်ပါနော်တန်ရှင်းသောမင်းတော်ရဲ့အပေးကူညီခြင်းအပြည့်ဒီဆလံကျန်းကိုရေးတယ်လို့သိရတယ်သူတို့ဘွားအတွေ့အကြုံများကိုလေ့လာပြီးတော့သင်ခန်းစာယူရမယ်တဲ့နော်နောင်တရဖို့ဆလံ106ငွေ45မှာဆိုရဘုရားသခင်ဂရုတော်အရာမှာသိစာရှိတယ်သူ့လူတွေကိုဆိုလို့ရှိရင်အမြဲတမ်းကဲမရဲဆိုတဲ့အကြောင်းလေးကျွန်တော်တွေ့ရတယ်။106 40ခွန်မှာပဲနောင်တရလို့ပြန်လှည့်လိုက်ဘုရားသခင်ကဘယ်တော့မှမငြင်းဘူးတဲ့နော်။သူတို့ကိုဆိုလို့ရှိရင်အမြဲတမ်းလက်ခံမှုစောင့်နေတယ်ဆိုတဲ့အကြောင်းလေးကျွန်တော်တို့တွေ့ရပါတယ်။ဒီမှာကဲလို့ပို့ကျွန်တော်တို့ဘုရားသခင်ကိုဆုတောင်းတောင်းပါလေဆိုတာတော့ကျွန်တော်စိတ်ကူးရင်အာသက်သက်မဟုတ်ဘူးတဲ့နော်ဘုရားသခင်ကျွန်တော်တို့ကိုမဆာခဲ့တဲ့ဒီကျေးဇူးတရားတွေကအင်မတန်ပဲအာသိချပါတယ်စိတ်ချပါတယ်ဆိုတော့ယုံကြည်ခြင်းနဲ့ဆုတောင်းมาဖြစ်ပါတယ်ဆန္ဒညတရား6ငယ်1ကသိ3ခုဖတ်ဖတ်ကြည့်လို့ရှိရင်တော့ဘုရားသခင်ဂရုတော်အရာမှာတည်မြဲတဲ့သစ္စာရှိတယ်ဂရိဂတိမတည်တာဂတိဖြစ်တာသစ္စာမဲတာလူသားတွေဖြစ်တယ်နော်ဣသရေလလူမျိုးတွေ
ဘာလို့ကြာရှုံးခဲ့တယ်လဲဆိုကျွန်တော်လေ့လာတဲ့အခါကျတော့ရှေးဘိုးဘေးတို့ရဲ့ယုံကြည်ချက်အင်မတန်ကြီးကြီးမားလှပါတယ်ဒါကလည်းအတိန်ဆောင်နေရှိတယ်အီးသီလာလူမျိုးတွေကလည်းဒီသူတို့ရဲ့ဘိုးဘေးတွေကိုသမိုင်းကြောင်းကိုသင်္ကန်းစာပြန်ယူပြီးတော့သူတို့လည်းပြန်လောင်တိုက်ရတယ်အာဝန်ချတောင်းပါနဲ့ဆူတောင်းခဲ့ကြတယ်အခုကျွန်တော်တို့ခေတ်ရောက်လာကျွန်တော်တို့ခေတ်ရောက်လာတဲ့အခါကျတော့ဟိုးဣသေလမတိုင်ခင်ဘိုးဘေးတွေရှိတယ်ဣသေလခင်မှာရှိတဲ့ဘိုးဘေးတွေရှိတယ်သူတို့ထဲကျွန်တော်တို့ကောင်းကြီးမင်္ဂလာပူခံစားရတယ်ခံယူလို့ရတယ်ဘာဖြစ်လဲဆိုကျွန်တော်တို့ခင်မှာကျတော့သခင်ယေရှုဖခင်ကိုယ်တိုင်ကတ်တိုင်မှာအသေးသခံပြီးတော့ကျွန်တော်တို့ကိုကယ်တင်ခဲ့တယ်ဆိုတဲ့အကြောင်းကျွန်တော်တို့ကသေးသေးချာချာသိရတယ်နော်ဒီကောင်းကြီးမင်္ဂလာကိုအမတမီကြီးမားတဲ့ဒီကောင်းကြီးမင်္ဂလာကိုကျွန်တော်တို့ခံရရဲ့ဇာနဲ့ဘုရားရှင်ကရုဏာတော်နားမလည်ဘူးတော့ရှေးဖူးဖွေးတို့ကဲပူဆိုးနေဦးမယ်ဆိုရင်တော့ကျွန်တော်တို့မှာတော့မျောလင့်ချက်ရှိဖို့ကတော့သိပ်ပြီးတော့မလွှဲပါဘူးသို့တော်လည်းဆလံကျမ်းအာ106ငယ်ရှိကနေ30 30 43ကနေ46အရာဆိုတော့ဒါအထရင်ကောင်းမယ်ဗျာနော်ဘာပဲဆိုကျွန်တော်တို့ဘယ်တော့ပဲအပြုကျွလွန်ကျွလွန်နဲ့နော်ဘုရားသခင်ဂရုကရုဏာတော်ကဒီအဲ့အပြစ်ကိုဖြစ်ဖြစ်ဖုံးလွှမ်းနိုင်တယ်ကျွန်တော်တို့ကနောင်တရဖို့ပဲနောင်တရပြန်လှည့်လာမယ်ကျွန်တော်တို့ဘာအပြစ်ပဲကျွလွန်ကျွလွန်ဘုရားသခင်ဂရီတော်ကအင်မတန်ပင်အာဂရုဏာတော်ကကြီးမြတ်ပြီးတော့သူ့ရဲ့ဂရီတော်ကလည်းအမြဲတမ်းဂတိတည်တယ်သစ္စာရှိတယ်ဘုရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအတွက်ကတော့ညလုံးကြီးအပြည့်ရှိပါသေးတယ်ဒီမှာဥပမာအဖြစ်မောရှိနဲ့ဖိနဟမောရှိကြောင့်တော့ကျွန်တော်သိတယ်ဗျာနော်မောရှိကြောင့်တော့အာကျွန်တော်တို့သူမွေးမွေးကစားနေစပြီးတော့ခန္ဓာပြီးမွေးခင်နော်လားအသက်ဆုံးတဲ့အထိကျွန်တော်အကုန်လုံးသူ့အကြောင်းသိတယ်ဖိနဟအကြောင်းတော့ကျွန်တော်သိမကြဘူးဘောသူတို့နှစ်ယောက်တို့ရဲ့ဘုရားသခင်မှာသိစားချီပြီးတော့တရားစင်ခြင်းကြောင့်လည်းဣသေလလူမျိုးတစ်မျိုးလုံးပေါ်မှာကြောက်ရွံ့လာမဲ့ဖျားသခင်ရဲ့အမျက်တော်ကနေလွတ်ခင်းခဲ့တယ်တဲ့နော်တပိဖိနာအကြောင်းလေးကတော့ကျွန်တော်တို့ဆက်လက်လေ့လာဖို့ဖြစ်ပါတယ်အာသူတို့နှစ်ယောက်ရဲ့ဖျားသခင်မှာသစ္စာရှိပြီးတော့နော်ဣသေလလူမျိုးတွေဒုစိတ်အပြစ်ကနေလွတ်ခင်းရခြင်းကဘာကိုညွန်ပြနေလဲဆိုသခင်ယေရှုခရစ်ဘုရားကတိုင်မှာကျွန်တော်တို့အတွက်ဘယ်လိုအသေးသခံသွားလဲကျွန်တော်တို့ရဲ့အပြစ်များကိုဘယ်လိုယူဆောင်သွားသလဲဆိုတာကိုညွန်ပြနေတာဖြစ်တယ်တဲ့နော်ဒါကြောင့်ကျွန်တော်တို့အတိတ်သမိုင်းတကယ့်ဖြစ်ရမှန်တွေကိုကျွန်တော်တို့ကျမ်းစာထဲမှာလေ့လာပြီးတော့သင်္ကန်းစာယူတတ်ဖို့ကဘုရားသခင်ရဲ့ကရုဏာမေတ္တာကိုကိုယ်တိုင်မြည်ဆန်းပြီးဘူးတဲ့သူပဲသင်္ကန်းစာယူလို့ရတယ်အကယ်လို့ဘုရားသခင်ရဲ့ကရုဏာမေတ္တာတော်နဲ့သူ့ရဲ့ဂရုသစ္စာတည်မှုကိုကျွန်တော်တို့ကမမြည်စံဘူးကိုယ်တိုင်မမြည်စံဘူးဆိုတော့ကျွန်တော်တို့အာဘုဒ္ဓဆောက်ဖတ်တယ်လို့ပဲဖြစ်သွားမှာ။ဟာသူတို့အကြောင်းဖတ်ရတာတခါတည်းလဲယင်မောစာကောင်းတယ်တခါတည်းလဲယင်ထိတ်စရာကောင်းတယ်တခါတည်းလဲသူတို့ကိုစိတ်ဆိုးတယ်။ဟာဒီကောင်းတဲ့တဲဆိုးပါလား။ဒါတော့ပဲကျွန်တော်တို့မြင်လို့ရမယ်။သို့တော့ဘုရားသခင်ရဲ့ကရုဏာမေတ္တာတော်ကိုလက်တွင်မြည်ဆန်းကြပါဘုရားသခင်ဘလောက်ဂတိတော်အရာမှာတည်မလဲတယ်သစ္စာရှိတယ်ကျွန်တော်တို့မဆဖို့အမြဲတမ်းစောင့်နေတယ်ကျွန်တော်တို့အပြစ်ကျူးလွန်တော့လည်းပဲကျွန်တော်တို့မဆဖို့လက်ကမ်းကျူနေတယ်ဆိုတာကိုလက်တွေ့ဘဝတက်တာမှာကြုံဘူးတဲ့သူတွေသာတယ်ဒီသမိုင်းရာဇဝင်တွေကလည်းကျွန်တော်တို့အသက်တာမှာတန်ဖိုးရှိမှာဖြစ်ပါတခုရှိတာကျွန်တော်လူသားဗျလူသားဆိုတဲ့အခါကျတော့ဆလံကျမ်း106အငယ်73မှာပြောထားတယ်ဖျားမဆက်ကူညီတာတွေကိုတဲ့လွယ်လွယ်နဲ့မေ့သွားတာဒါသဘောပါဗျမေ့တယ်ဗျနော်ဖျားသခင်ရဲ့ပေးတဲ့ကောင်းကြီးမင်္ဂလာတွေကိုရေတွက်ပါခုနစဥက္ကံပွားပြောတယ်စည်ရင်လုတ်ပါစည်ရင်လုတ်ဖို့ကခက်မယ်နော်ဖျားကျွန်တော်တို့ခက်ခဲတယ်ပြဿနာဖြစ်တယ်ဟာလားအာဒါနဲ့ကြုံရတယ်ဆိုရင်ဘုရားသခင်နဲ့စကားများခဲ့တာဘုရားသခင်ကိုအပြစ်တင်ခဲ့တာတွေကပုံများနေတယ်ကျွန်တော်ဘုရားသက်တာเนาะသို့တော်တတိယပါကျွန်တော်တို့သခင်ယေရှုခရစ်ဘုရားကတ်တိုင်မှာကျွန်တော်တို့ရဲ့သေခံသွားတာကျွန်တော်တို့ဣသေလလူမျိုးတွေကပုံပြီးတော့ကောင်းကြီးမင်္ဂလာခံစားရတယ်ဒီကောင်းကြီးကိုကျွန်တော်တို့မရေတွက်ရင်မရေတွက်တတ်ရင်တော့
ခုနကတော့ဘုရားသခင်ကိုပဲအများတိုင်းစောရကတက်ပြီးတော့တည်တည်နေပါတယ်။တော့သူမဆာခဲ့တာတွေကိုသတိရမှာမဟုတ်ဘူး။ဒါလေးနဲ့သတိပေးထားပါတယ်။အားလုံးပါဘုရားသခင်ကောင်းကြီးချပေးပါစေ။အာမင်။ယေရှုမြတ်တင်ပါတယ်ဆရာကြီး။ကျွန်တော်တို့အခုတဖန်ပြန်ပြီးတော့ဒီ comment များကိုတဖန်ဖတ်ကြားပေးလို့ပါတယ်။ comment တွေထဲမှာတော့ဒီမှာဆိုရင်မမီလန်ကမင်္ဂလာပါဆရာများရှင်ရန်ကုန်ကကြည့်ရှုနေပါတယ်ရှင်လို့ပြောတာပြီးတော့နော်ဂေက Good morning God bless you all လို့ comment ပေးထားတယ် Mary how keep ကလည်း Amen လို့ပြောထားပြီးတော့နော်ဤကဆရာများအားလုံးပေါ်ဘုရားသခင်ကောင်းကြီးပေးပါစေ Amen လို့သူ comment လုပ်ထားတယ် Dolip Sin အနေနဲ့မင်္ဂလာနဲ့နဲ့ခင်လေးပါဆရာများအားလုံးလို့နော်ပြောထားပါတယ်ဆရာကြီးဥစောသိန်းအနေနဲ့လည်း God bless လို့နော်သူ comment ပေးထားပြီးတော့ဝင်းမာလာကတော့မင်္ဂလာပါဆရာတို့ရေလို့ပြောထားပါတယ်နော်ဆရာဖိုးအေးကတော့ Amen လို့ပြောထားပြီးတော့ Dolip Sin လည်း Amen ဖြူလင်းကလည်း Amen လို့နော် comment ထဲမှာပြောထားပါတယ်နော်သူကဘောကဖျားပေးသောကောင်းကြီးမဆာချင်းတွေရေတွက်မကုန်ပါဆရာရေတွက်ပြီးရင်ရေတွက်နေအောင်ပါပါတဲ့ဟုတ်ကဲ့ယေရှုအများကြီးတင်ပါလေเนาะကျွန်တော်တို့လည်းခွန်အားရပါเนาะเนาะ 2K4 အနေနဲ့ Amen လို့ပြောထားပြီးတော့เนาะကြောလူပြီးเนาะသူကလည်းဩစတြေးလျကနေကြည့်ရှုနေပြီး Amen နဲ့ဒါမှန်ကန်တဲ့အရာဖြစ်ပါတယ်လို့เนาะသူအနေနဲ့ comment ပေးထားတာတွေ့တယ်ကြည့်ရှုနေသူများတွေမှာဆီမနော်နီတန်လည်းကြည့်ရှုနေတယ်ဆိုတာတွေ့ရပါတယ်ယေရှုအများကြီးတင်တယ်အခုကြည့်ရှုသူပေါင်းအယောက်50ရှိနေတယ်ဆိုတာတွေ့ရတယ်အဲဒီမှာတော့เนาะလွန်ခဲ့တဲ့အပတ်တည်းတော့ chairman လုတ်သွားတဲ့ pastor kamboya တော့ဘယ်နှယောက် share ထားလဲဆိုတော့သူကြည့်တတ်တယ်ကျွန်တော်ကတော့မကြည့်တတ်ဘူးကဲဒါမဲ့ဘယ်လိုပဲဖြစ်ဖြစ်เนาะဒီမှာကြည့်ရှုနေတဲ့သူတွေမိမိရဲ့လုပ်နေကြပါဝင်နေကြအရာကိုတော့ဆက်လက်ပါဝင်ပေးနေမယ်ဆိုတာအကျွေးမဲ့ယုံကြည်ပါတယ်ယေရှုတင်ပါတယ်အခုဆက်လက်ပြီးတော့ the parable of the lost sheep เนาะတကယ်စပြည့်နွယ်ပင်ပုံပမာဆိုတဲ့အကြောင်းလေးကိုနော်ပုံပမာဥပမာနော်ပုံတူပါစနဲ့အမြဲတမ်းပြောလေပြောထားရှိတဲ့နော်ဆရာကြီးဦးစိန်လေးကနေနော်ပြောသွားမှာဖြစ်ပါတယ်ဆရာအချိန်ပေးပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီတပတ်သင်္ကန်းစာတက်ဆရာလာသူကတော့အတိတ်ကနေပြီးတော့သင်္ကန်းစာယူပါတဲ့အတိတ်ကတော့ဒီဟာဇဝင်ကနေပြီးတော့သင်္ကန်းစာယူပါတဲ့သင်္ကန်းစာယူတတ်ဖို့ကအင်မတန်လိုတယ်ဗျာကျောင်းနေတော့ကျောင်းသူကျောင်းသားတွေသင်္ကန်းစာရအောင်ဆိုတော့ပညာပေးကားဆိုတော့နောက်မှာပထမတော့အရက်သေးစားဘိန်းစားတဲ့လူတွေဘယ်လိုဖြစ်သလဲနောက်ပိုင်းမှာဆိုလို့ရှိရင်လိမ္မာတဲ့လူတွေကဘယ်လိုဖြစ်သလဲဂုံပြုတ်ချင်းမွန်ရင်ခံရတယ်ဟိုတယောက်ကပြစ်တင်ရှုပ်ချခံတဲ့အကြောင်းကိုလူငယ်တို့ပြတဲ့ခါကျတော့ချင်းမွန်ခံရတဲ့လူအရက်သေးစားမတော့နဲ့လိမ္မာမနေတာကိုသူတို့အတုမခိုးဟုတ်ပဲဟာသူအတုခိုးတာတဲ့သူခရိယံများလည်းပဲတစ်ခါလေကြတော့အတုခိုးတာမှားတတ်တယ်။နော်ဒီအပိုင်းလေးတွေနော်ဖခင်ရဲ့ကြီးစုတော်နဲ့ကရုဏာတော်အမြဲတမ်းတွဲတယ်လူတွေကကရုဏာဆိုပြည့်ဝပြီဆိုတော့ကရုဏာကိုအလွယ်သုံးစားလုပ်ခဲ့တာဝန်းနေစရာလေးပေါ့နော်ဒါကတော့သင်္ကန်းစားနဲ့နည်းနည်းလေးအခြေခံလေးရတဲ့အတွက်ကြောင့်ဖြစ်တယ်။သပြည့်နွယ်ပင်ပုံပမာတဲ့ကျွန်တော်တို့အားလုံးကခရစ်တော်ဖခင်ရဲ့သပြည့်ခြံထဲကသပြည့်နွယ်ပင်တပင်စီဖြစ်ကြတယ်စပြင်းနွယ်ပင်ဆိုတာဖះကတော့ခြံရှင်ကတော့မြေဩဇာကောင်းကောင်းသူပြီးတယ်ကောင်းကောင်းသီးနိုင်ဖို့ရန်အတွက်ပေါ့နော်အခုကျွန်တော်တို့ဆိုလို့ရှိရင်ဥပုသ္စပြင်မှာသင်ကြားခဲ့တဲ့လိုပဲပြီးခဲ့တဲ့ဆရာကြီးတွေပြောပြခဲ့တယ်အဂုတုပြည်ကနေပြီးတော့ဖះကပြန်နှုတ်လိုက်တယ်ဘာလို့ဆိုတော့အဂုတုပြင်မှာစပြင်းပြင်းလေးတွေအကိုင်းတွေ6အရွက်တွေ6အသီးတွေကလည်းမသီးနိုင်တော့ဖះကပြန်ကင်နှုတ်ပြီးတဲ့နောက်မှာသူ့ရဲ့စပြင်းခြံမှာကောင်းကောင်းပြန်စိုက်လူအပ်တဲ့မျိုးစားသူကောင်းကောင်းပြီးတယ်အတိပြအကောင်းကြီးမင်္ဂလာပါเนาะဒီတော့ကျွန်တော်တို့ကစပြစ်ပင်သန်သန်မာမာကြီးတွေဖြစ်တယ်ဆိုတဲ့အကြောင်းသူဖော်ပြထားတယ်။နောက်သို့သောညာလည်းပဲစပြစ်ပိုင်ရှင်ကဝန်းနေသွားတဲ့အပိုင်းလေးလည်းဖော်ပြထားတယ်။ဆံလိုက်ခိုင်းရှစ်ဆင်မှာနောက်ဒီမှာသူကကိုတော်သူစပြစ်ပင်ကိုစပြစ်နွယ်ပင်ကိုအဂတုပြည်ကနေဆောင်ခဲ့၍တပားမျိုးသားတို့ကိုနှင်ထုတ်ပြီးမှစိုက်ပျိုးတယ်။နောက်ကျွန်တော်တို့ကဖះကောင်းကောင်းပြန်စိုက်ပြိုးတဲ့စပြည့်နယ်ပင်นี่ဖြစ်တယ်။နောက်သို့သောညာလည်းပဲနောက်ဆုံးမှာအငယ်ဆက်နှစ်မှာယခုမူကလမ်းလိုက်လျှောက်သွားသောသူအပေါင်းတို့သည်ဆုစီခြင်းကသူ၏ခြံကိုအပြေကြောင့်ချိုးဖြတ်သည်နီ။
တော်ဝဲတို့ဒီအပင်ကိုကိုက်ခဲယူတောသားရောတောသားရဲ့ဒီလေစားပါ၏အတိပေကဖះရကခြံပိုင်ရှင်ကကျွန်တော်တို့ဘာဖြစ်လို့ထိမ့်ထိမ့်တင်းတင်းမလုတ်တလဲဆိုတဲ့အခါကျတော့ဖះမျောလင့်တာစပြစ်သည်စပြစ်အပင်ကစပြစ်သည်ကိုသည်စေခြင်းတယ်နောက်သူတော်ရန်လည်းပဲကျွန်တော်တို့ကနော်အပြစ်သားတွေပေါ့နော်ကျွန်တော်တို့တော့မဟုတ်ပါဘူးမဟုတ်လည်းဟုတ်မှာပေါ့နော်ခါလိုက်ကြကျွန်တော်တို့ကစပြစ်သည်သီးနိုင်ဖို့ရန်အတွက်ကမစဉ်းစားဘဲနဲ့ခြုံပြီးတဲ့နောက်မှာကိုင်းဆက်သွက်လုလိုက်တယ်။ကိုင်းသွက်ဆက်လိုက်တဲ့အခါကျတော့သီးလာတဲ့အသီးကဖះလွတ်ကျင်တဲ့စပြစ်သည်မဟုတ်ပဲနဲ့သာရမဏေလွတ်ကျင်တဲ့ထန်းသီးတို့ကုန်းသီးတို့ထွက်လာ။နောက်ဒီတော့ဒီအသီးမျိုးတွေထွက်လာလို့ရှိရင်စပြစ်ချန်ရှင်ကဘယ်လိုလုပ်ပါမလဲ။စပြစ်သီးကနေစပြစ်ချိုချိုလေးညှစ်ထုတ်ပုံရန်အတွက်ကကုန်းသီးကနေစပြစ်သွက်ညှစ်တော့ကုန်းစရီပဲထွက်လာမှာပေါ့။နော်ဒီတော့ဒီဟာတွေဖြစ်လာပြီဆိုလို့ရှိရင်ခြံရှင်ကဘာလုပ်မလဲသူပြန်ဖြစ်มาပဲနော်ပြန်ဖြစ်มาပဲအဲဒီမှာဆန်လန်80တဲ့မှာပေါ်ပြတဲ့အရာလေးတွေကောင်းကောင်းတွေ့ရတယ်နော်နောက်ပြီးတဲ့နောက်မှာပြန်ကြည့်တဲ့ကဆန်ကဘာဦးကျန်49ငွေ71ဆက်နေတို့တရားဟောကျန်9ငွေ9ကနေ71တို့ကြည့်တဲ့ခါကျတော့ဒီခေတ်ဒီအခါတည်းကစပြစ်ပင်ဆိုတဲ့ဟာအင်မတန်မှတင်တင်ရှားရှားနော်လူတွေကစကားပြောတဲ့အခါမှာတရားဟောတဲ့အခါမှာစာသင်တဲ့အခါမှာစပြစ်ပင်နဲ့ပုံပမာပြောပြီးတော့သင်ကြတယ်တအိမ်တန်မှာကောင်းသောနမူနာခရစ်တော်ကိုယ်တိုင်ကလည်းပဲနော်မတ်သေးခုနှစ်မှာဖတ်ကြည့်နော်သင်တို့ဒီကောင်းသောအသီးကိုသီးပုံရတူမျောလင့်နေဒါမျိုးကောင်းသောအသီးကိုမသီးတဲ့အပင်ကိုခရစ်တော်ချန်ပိုင်ရှင်ကဘာလုပ်လဲဆိုတော့ဖြစ်ပလိုက်တာပဲခရစ်တော်ဖះဒီသာစာရီလက်လက်တိုင်ငံလက်လက်သာသနာပြုတဲ့အခါကျတော့ဘိတ်စားရဲအင်မတန်မှကောင်းတဲ့အပင်တပင်သူတို့ရဲ့ဗအပင်ပါလေအရွက်တွေပါပြီးတော့ကောင်းလိုက်တဲ့အရွက်တွေအသီးတစ်လုံးတော့ရှိမှာပဲသူထင်တာသွားကတ်တော့အရွက်ကြမ်းမှာဗအသီးတစ်လုံးမှမတွေ့ဘူးတော့တို့တစ်ခါကြတော့စပြစ်ကအရွက်ကဖားဖားအပွင့်နေကကားကားနဲ့အသီးမသီးတဲ့ဟာလည်းရှိတတ်တယ်တန်သတိထားတယ်ဗျာနော်ဒီတော့ကျွန်တော်တို့အားလုံးကဆိုလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်ဖျားပြီးတဲ့မြေဩဇာကိုမြေဩဇာဘာလည်းမသိဘူး။ဒီနေ့ဆရာတွေပြောတဲ့အဲ့ဒီသမာကျမ်းစာတည်ဟူသောမြေဩဇာ။ဒီအရာတွေကိုယူပြီးတဲ့နောက်မှာစားပါသုံးပါနော်ကိုယ့်ရဲ့အရွက်လေးတွေတက်လာမယ်အပွင့်တွေတက်လာမယ်အဖူးလေးတွေနောက်တော့အသီးလေးတွေစီးတက်ပုံရံတွေ့အမတန်လိုပါတယ်။နော်မသီးနိုင်လို့ရှိရင်တော့ဒါပြဿနာတက်မယ်ဆိုတဲ့အပိုင်းလေးပေါ့နော်။ဒါဟိရှာ50အငယ်1ကနေခွန်မှာငါချစ်သခင်စပြည့်ဥယျာဉ်တော်အကြောင်းပြည့်၍မေတ္တာသခြင်းရှုတော်မှာဆိုပြီးအံ့နဲ့နော်မြေကောင်းသောတောင်ပေါ်မှာငါချစ်ရသခင်စပြည့်ဥယျာဉ်တော်တဆူရှိ၏မြေကိုတူး၍ကြောက်ခဲတို့ကိုရှင်လင်အကောင်းဆုံးစပြည့်နယ်ပြင်ကိုစိုက်ပြိုးဥယျာဉ်ထဲမှာမိခိုးရာတဲလင်းကိုဆောက်စပြည့်သည်နေရာခြင်းကိုလည်းတူထိုအခါစပြည့်သည်ကိုသီးမည်ဟုမျှော်လင့်သည်ရှိသောဘောရှက်သည်ကိုသီးပါသည်တကားနော်အဲ့ဒီချန်ပိုင်ရှင်ကပြန်ထိုင်ရကြတော့ဒီတော့ထုတ်နည်းတူစားပဲခရစ်တော်ဘုရားကျွန်တော်တို့ကိုတူလာခြင်းပြီးစပြည့်သည်သူခူးခြင်းပြီးကျွန်တော်တို့အသီးကောင်းကောင်းခူးနိုင်ပါမလားကျွန်တော်တို့တွေကအတူယူမှားတဲ့အခါကျတော့အသီးမသီးနိုင်ကြဘူးနော်အသီးသီးမနိုင်ကြဘူးခုနကတော့ဖခင်ကနမူနာသူပြီးတဲ့အေဂုတုပြည်ကနေထုတ်တယ်ဆိုတော့ငါအေဂုတုပြည်ကနေမဟုတ်ပါဘူးငါဗမာပြည်ကလာတယ်ဟိုကလာတယ်ဆိုတော့ညာလည်းပဲအတိပ္ပယ်ကျွန်တော်တို့ခရစ်တော်ဘုရားလက်ခံတယ်နှစ်ချင်းခံတယ်ပြောင်းလဲတယ်ဆိုတဲ့အရာလည်းပဲအပြစ်အသီးမသီးနံသောချမ်းကိုထွက်လာခြင်းပဲဖြစ်ပါတယ်ဆိုတဲ့အရာလေးကိုသတိရဖို့ရန်အတွက်အမတန်လိုအပ်ပါတယ်။နောက်ဒီတော့ဆိုလိုချင်တာလေးကတော့နောင်တရပါမသီးနိုင်သေးဘူးဆိုရင်နောင်တရရပါဖျားပြည့်တဲ့မြေဩဇာကိုစားသုံးပါ။ဒီမှာဂျမ်းပိုက်လေးတွေပေါ်ပြတာအများကြီးပဲယေရမိခန်းကြီးနေ့ငယ်27မှာအကောင်းဆုံးသောသပြည့်နယ်ပင်အမျိုးစစ်ဖြစ်သောသင်ကိုငါစိတ်ပြိုးတော်လေ။တင်းဒီငါရှိမှအပေမြလောက်ဖောက်ပြန်၍အမျိုးမစစ်သောသပြည့်ပင်သပြည့်နယ်ပင်ဖြစ်ပါသည်တကား။ဖြစ်တဲ့အခါကျတော့ကျွန်တော်တို့အပြစ်တွေနဲ့ညှစ်ဆွနေတဲ့အခါကျတော့ဖះကအင်မတန်ဝန်းနေတယ်။ဘလောက်ထိသူပြောလဲယေရမိကျမ်းယေရမိကိုတန်ရှင်သောဘုရင်တော်ပြည့်ပြင်ပြလိုက်တော့မှတင်းဒီတဲ့ပေါက်ဆပ်ပြနဲ့ရေချိုးချက်သောဆပ်ပြအမျိုးနဲ့သုံးတော်လေ။တင်းအပြစ်ကမစင်နိုင်ဘူးတဲ့။နော်ကျွန်တော်ခေတ်ဆိုလို့ရှိရင်နာမည်ကြီးဆပ်ပြအမျိုးမျိုးသုံးတော်ညာလည်းပဲအပြစ်ကို
စီကြောလို့မရဘူးဆိုတဲ့အကြောင်းလေးဒီမှာသူဖော်ပြထားတွေ့ရနော်ဒီတော့သူဆိုလိုချင်တာလေးကကျွန်တော်တို့ဖျားလို့ရင်းတဲ့အသီးကိုသီးဖို့ရန်အတွက်နော်အသီးသီးဖို့ရန်အတွက်အင်မတန်လိုအပ်တယ်နော်နောက်ပြီးတော့နောက်မှာခုနစောစောကပဲကျွန်တော်ရဲ့ဆရာဦးတင်ဝင်ကျွန်တော်မိတယ် return နဲ့ restore ပေါ့နော်အဲ့ဒီအရာလေးကဘမကျန်းသာဘမဥပုပ္ပစာမင်းတို့လိုပြောလဲဆိုတော့ပြန်လဲတည်ထောင်စေတယ်တဲ့ restore ပေါ့နော်အတိတ်ကတော့သူတို့ဘာသာပြန်တဲ့နေရာကနေသူတို့ယူတဲ့အခါကျတော့ဟေပြေးစကားနေအတိတ်ပဲယူတဲ့အခါကျတော့ပြန်၍တည်ထောင်စေတယ်ဆိုတဲ့အရာကပြန်လာတာနဲ့အတူတူပဲတဲ့နောက်ခုနကကျွန်တော်လင်းတငယ်ချင်းတယောက်ပြောကြတယ် restore ကျတော့ကတော့ပြန်ပြုတ်ပြင်ပြေးတယ် return ကပြန်လာတယ်ဒါမှမဟုတ်ကျွန်တော်တို့အသီးမသီးနိုင်ဘူးဆိုလို့ရှိရင်ပြန်လာခဲ့ပါနောင်တရပါကောင်းတဲ့မြေဩဇာကိုပြန်ယူပါအသီးမသီးနိုင်စရာအကြောင်းမရှိဘူးအသီးသီးရပါလိမ့်မယ်နော်မကြမီခြံရှင်ကလာပြီးတော့အသီးခူးလိုက်မယ်နောက်တော့ဒါမှမဟုတ်ယေရမိ24ငယ်ခုနှစ်မှာနောက်ဆုံးသူပါပြောလို့ဆိုတော့ငါသည်ထာဝရဖြစ်ကြောင်းကိုထာဝရဖျားဖြစ်ကြောင်းကိုသူတို့သိနိုင်သောစိတ်နှလုံးငါပြီးမယ်တဲ့တင်းတို့သည်ငါ၏လူဖြစ်ကြသည်လေဖြစ်ကြသည်ကိုလေသူတို့၏ဖျားသခင်ဖြစ်လိမ့်မည်တဲ့ငါထံသောစိတ်နှလုံးအကျွမ်းမဲ့နေပြန်လာနော်ယေရမိ24ငယ်ခုနှစ်မှာဒါမှမဟုတ်ကျွန်တော်တို့မသီးဘူးရှိခဲ့သောပြန်လာပါပြန်သီးပါနော်ဒါအရေးကြီးတယ်တဲ့အားလုံးကောင်းသောအသီးများနာခရစ်တော်ဖျားဇပြစ်ချမ်ပီယံရှစ်ဇပြစ်ဒီကုရကံမှာကျွန်တော်တို့အောင်မြင်သောဇပြစ်ဒီအလုံးနိုင်ဖြစ်ကြပါစေလို့ဆုတောင်းမြတ်တာပို့သပေးပါတယ်အာမင်အာမင်ယေရှုမြတ်တင်ပါလေဒီကနေ့လေ့လာသွားခဲ့တဲ့အကြောင်းအရာတွေရဲ့အဓိကနောက်ွယ်ကနေအရှိဆုံးကနေတော့ယက်တည်နေတာတော့ကြီးမြတ်တော်မူသောဖျားသခင်ရဲ့မဟာတကူတော်ပဲဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ဒီသမိုင်းတစ်ခုလုံးမှာတော့လကောင်းယခုအချိန်ထိတော့လကောင်းเนาะဘုရားသခင်ရဲ့ကြီးမြတ်ခြင်းတကူအကြောင်းကိုဆရာအဲဆူးနဲ့အတူဆက်လက်ပြီးတော့လေ့လာလိုက်ကြပါဦးကျေးဇူးတင်ပါတယ်အားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ပါပါဒီနေ့ကျွန်တော်ဒီနေ့ခေါင်းစဉ်ကတော့ညာဇဝင်၌တကင်ဖျားဤကြီးမြတ်ခြင်းတကူကိုဖော်ပြထားကျမ်းကျက်ကတော့ပေးထားတဲ့ဥစ္စာကတော့ကျွန်တော်တို့ဒီစာလံ135စာလံ135ကိုကျွန်တော်အခောက်ခောက်ဖားတဲ့အခါမှာသူကဘာနဲ့အဆုံးသတ်လဲဆိုတော့ဆရာစိတ်လင်းအကြိုက်ဆုံးတကားတလုံးနဲ့သူကအဆုံးသတ်တာဟာလေလုယာဆိုပြီးတော့အဲ့မှာအဆုံးသတ်တာသူတော့ဒီကျမ်းကျက်ဒီကျမ်းစာတစ်ခုလုံးကတော့ဟာလေလုယာလို့အဆုံးသတ်ပြီးဆိုလို့ဗျာဘုရားသခင်ဒီကြီးမြတ်ကြောင်းဆိုတာကျွန်တော်နားလည်သွားတယ်။ဟာလေလုယာဘုရားသခင်ကိုချီးမွမ်းတယ်ဘုရားသခင်ကိုဂုဏ်ပြုတယ်ဆိုတဲ့အမှာပထမဒီစာလံ135ငွေ100နေကျွန်တော်ခုနှစ်ထိဖတ်မယ်ဆိုရင်ကျွန်တော်ဘုရားသခင်ဒီဘုရားသခင်ကိုချီးမွမ်းပါဆိုပြီးတော့မှပေါ်ပြထားတယ်။နော်။ဘုရားသခင်အဖြစ်နော်။ကောင်းကြီးများ၏နော်ဘုရားသခင်ကိုချီးမွမ်းလို့နာမတော်ကိုတည်ခြင်းဆိုကြလို့နော်အများကြီးအများကြီးပဲဘုရားသခင်ကိုချီးမွမ်းဖို့နော်ပထမပိုင်းဒါကြောင့်မလို့ဒီဒီကသာဒီနေ့မှာဆိုလို့ရှိရင်နံပါတ်1ဖန်ဆင်းရှင်ဘုရားကိုကျွန်တော်တို့ကချီးမွမ်းရမှာဖြစ်နော်ဖန်ဆင်းရှင်ဘုရားကိုကျွန်တော်တို့ချီးမွမ်းရမှာဖြစ်တယ်အဲ့ဒီကျွန်တော်တို့ဒီယာဇဝင်သမိုင်းကဘုရားသခင်ကကြီးမြတ်တဲ့တကူဘာလုပ်ခဲ့လဲဆိုရင်ဣသရေလလူမျိုးတွေကိုဘုရားသခင်ပြုတ်လုခဲ့တဲ့နော်သူရတကိုးတော်နဲ့ပြုတ်လုခဲ့တဲ့အရာပါအဲ့ဒီယာဇဝင်ကိုဣသရေလလူမျိုးတွေရဲ့ယာဇဝင်တန်ကြည့်မယ်တန်ကြည့်လိုက်မယ်ဆိုရင်ဘုရားသခင်ရဲ့တကိုးကအမြဲတမ်းကြီးကြီးမြတ်နော်တခြားအလုံးဘုရားသခင်ကသူတို့ကိုပို့ဆောင်ခဲ့တယ်အဲ့ဒီလူပြန်နေဆွဲလုခဲ့တဲ့လမ်းတခြားအလုံးမှာလည်းသူတို့ကိုတုံတင်ခဲ့တယ်ဘုရားသခင်ပညာတော်ကိုလိုက်လျှောက်ဖို့ကာနပီရောက်တဲ့အထိနော်ဖန်ဆင်းဖြင့်ဘုရားကိုပဲအားကိုးဖို့ဘုရားရှင်စကားကိုပဲနားထောင်ဖို့သူတို့ကိုဘုရားသခင်ကိုပဲချီးမွမ်းဖို့ဒီလိုနော်ဘုရားသခင်ကဣသရေလလူမျိုးကိုဒီလိုထိန်းចောင်းခြင်းအားဖြင့်နော်တကူတော်အားဖြင့်လုပ်ခဲ့တဲ့အရာအလုံးဟာနော်ဘာနဲ့ပတ်သက်နေလဲဆိုတော့ဖန်ဆင်းရှင်လူသားများအလုံးအတွက်ဘုရားသခင်ကဣသရေလလူမျိုးကိုလုပ်ပေးတဲ့အရာကိုဘုရားသခင်ဒီဖန်ဆင်းရှင်ဖြစ်ကြောင်းကို
နားလေသဘောပေါက်ဖို့အတွက်နော်နားလေသဘောပေါက်ဖို့အတွက်အာဗြဟံလို့ဒီဣသလလူမျိုးတွေကနေအာဗြဟံနဲ့စပြီးတော့မှဘုရားသခင်ကပေးထားတဲ့ဂတိအတိုင်းနော်အာဗြဟံဣဇက်ယာကုပ်ကနေဘုရားသခင်ပေးတဲ့ဂတိအတိုင်းနော်ဣသလလူမျိုးတွေဘုရားသခင်ကဆွဲထုတ်တဲ့အခါမှာတကူတော့ကြီးမားကြောင်းနော်နဲ့သူကခေါ်ဆောင်ခဲ့တယ်အဲ့ဒါကိုဗန်ဇင်းရှင်သူတွေအလုံးသရဝံအလုံးကဒီဣသလလူမျိုးတွေကိုမြင်တွေ့ခြင်းအဖြစ်နော်ဘုရားသခင်ကိုသူတို့ဘုရားရှင်ကိုသူတို့နော်ယုံကြည်ဖို့ဒါတက်တည်ဣဗရာဣသရလူမျိုးအနေနဲ့ကလည်းသူတို့ကလည်းဒီအကြောင်းအဖြစ်အမှဘုရားသခင်သူတို့ယူကောက်လေဆိုတာကသူတို့ကနေတဆင့်ပြီးတော့မှလူသားအလုံးကိုနော်တက်တည်ခံဖို့အပိုင်လည်းဖြစ်တယ်နော်တက်တည်ခံဖို့အပိုင်လည်းဖြစ်တယ်ဒါကြောင့်မလို့ဘုရားသခင်ဒီကြီးမြတ်အကြောင်းဆိုတာကိုနော်ဒီဣသလမျိုးတွေရာဇဝင်နဲ့ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့အားလုံးကျွန်တော်တို့နားလည်လို့ရဘုရားသခင်သည်တနာချင်းဂိယုဏနဲ့ပြုတ်ရတယ်။ဒါကြောင့်ဘုရားသခင်သည်အမှန်ပဲနေပြီးတော့မှနော်ဆုံးဖြတ်ပြုတ်မှဖြစ်တယ်။နောက်တစ်ခုကဘာဖြစ်လဲဆိုတော့ဒီဘုရားသခင်ရဲ့ဂတိတော်ကတစ်ဖြည်းတစ်ဖြည်းနဲ့ဆင်းဆင်းသင်းလာတာနော်ဒီဒါဝိဒ်ကနေဆင်းဆင်းသက်လာပြီးတော့မှဒါဝိဒ်ရဲ့မျိုးဆက်ခရစ်တော်ကနေပြီးတော့မှတဆင့်တဆင့်လူတွေအားလုံးနော်တင်ပြတော်သိရှိလာအောင်တင်ပြတော်ကိုယုံကြည်လာအောင်နောက်ပြန်ကြည့်မယ်ဆိုလို့ရှိရင်တင်ပြတော်ဒီဖန်ဆင်းရှင်ဒီမကဘင်းနဲ့သူကကဲတင်ရှင်လည်းဖြစ်တယ်ဆိုတာကိုနော်အားလုံးကသိရှိနိုင်ဖို့အတွက်ဒီမှာမိမောင်းထိုးပြထားတာကိုလည်းကျွန်တော်တွေ့ရတယ်ဒါကြောင့်မလို့ဘုရားသခင်ကိုချီးမွမ်းပါဘုရားသခင်ကိုခလုံးပါဆိုတော့မှပေါ်ပြထားတာတွေ့ဘာဖြစ်လို့ဆိုတော့ဣသလလူမျိုးတွေကိုအနေနဲ့เนาะဖယားကြီးကနေမလွဲသွားအောင်တခြားဖယားတွေအကြောင်းလဲသူကပြန်ပြီးတော့မှပေါ်ပြထားတယ်ကျွန်တော်တွေ့ရဒီစာလံကျ35အငယ်73 74 75လောက်ကျော်ဖတ်ကြည့်တယ်ဖယားဖယားဒီတဲ့မိမိကျွန်တို့ဤအတွေ့တဲ့နောင်တရရမိမိလူစုဘက်မှာတဲ့တရားစီမံမှုဤသန္ဒနာပလူတို့ဤကိုးကွယ်သောယုတ်ထုကိုကားတဲ့ငွေလက်ဖြင့်ရွှေလက်ဖြင့်လူလက်ဖြင့်လှုပ်သောအရာပီတည်းတဲ့တို့ယုတ်ထုတို့ကိုသည်တို့ယုတ်ထုတို့သည်တဲ့နှုတ်၍နှုတ်ရှိ၍စကားမပြောတာမျက်စိရှိ၍မမြင်တာနားရှိ၍မကြားတာသူတို့ပါဇတ်သည်လဲထွက်သက်ဝင်သက်မရှိပါတကားလှုပ်သောသူတို့သည်လဲအတူတူကိုးစားသောသူတို့အပေါင်းတို့သည်လဲအတူတူပါတကားအိုးဤဒေလာအမျိုးထောက်ရဖျားကိုကောင်းကြီးပေးလော့ဒါကြောင့်မလို့ဤတဲ့လူမျိုးတွေဖျားခင်အခြားဖျားတွေကိုသူတို့ကမအားကိုးဖို့အတွက်ဖျားခင်သူတို့အမြဲတမ်းတစ်ချိန်လုံးသတိပေးနေရဘာဖြစ်လို့ဆိုတော့သူတို့နားလည်ဖို့ကဖျားခင်သာလျင်သူတို့ကိုဒီအဂရုပြန်ဤဆွဲထုတ်လာခဲ့တာကိုသူတို့အတအမြဲတမ်းသတိရဖို့နောက်တစ်ခုကဖျားခင်ကြီးကလမ်းအတိုင်းသူတို့လိုက်ရှောက်ဖို့အတွက်ကဖျားခင်ကဘာသူတို့ဘာပြောဆိုပညာတော်အပြင်သူတို့ကိုပေးထားတာကျွန်တော်တွေ့ရနော်ပြည့်တော်အပြည့်ဖျက်ကြီးသူတို့ပြီးတာကျွန်တော်တွေ့ရတယ်။ဒါကြောင့်လို့အဲ့ဒီအဓိကဒီမှာဆိုလို့ရှိရင်သူပြောချင်တာကပြည့်တော်လေးချက်တစ်ချက်ကိုကြည့်ခြင်းအပြင်ကျွန်တော်တို့ဖန်ဆင်းရှင်ဖျက်ကိုကျွန်တော်တို့ပို့ပြီးတော့သိနိုင်မှာဖြစ်တယ်။နော်ဖန်ဆင်းရှင်ဖျက်ကိုကျွန်တော်တို့ပုံပုံသိနိုင်မှာဖြစ်တယ်။ဒါကြောင့်မလို့ဘုရားသခင်ဖန်ဆင်းထားတာကိုကျွန်တော်တို့ကဘယ်အချိန်မှကွာသိနိုင်တယ်လဲဆိုလို့ရှိရင်ဒီပညာတော်လေးချက်ချက်ကိုကျွန်တော်တို့စောက်ခြင်းအဖြစ်နော်ပြီးခဲ့တဲ့6ရက်ဘုရားသခင်ပါဖန်ဆင်းခဲ့လေဆိုတော့ကျွန်တော်သိရတယ်။ဒါကြောင့်ဖန်ဆင်းရှင်ဘုရားကိုကိုးကွယ်ပါလို့နော်ဘုရားဖန်ဆင်းရှင်ဘုရားကလည်းကျွန်တော်တို့ကိုဖန်ဆင်းတယ်မကဘူးကျွန်တော်တို့ကဲတင်ပါတယ်ဆိုတော့ဒီမှာပေါ်ပြထားလာကျွန်တော်တွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့သတိထားဖို့လိုပါတယ်။ကျွန်တော်တို့ကဥက္ကဏအာဗြဟံနဲ့ဆင်းသက်လာတယ်လို့ပြောတဲ့နေရာမှာလည်းပဲနော်ကျွန်တော်တို့ကဘာနဲ့ပတ်သက်နေလဲဆိုတော့ဒီကလာတိ36မှာဆိုလို့ရှိရင်เนาะကျွန်တော်နည်းနည်းဖတ်ခြင်းတယ်ကလာတိ36မှာဆိုခရစ်တော်နဲ့စဆိုင်လျင်အဗြဟံအမျိုးနွယ်တိဖြစ်၍ဂတိတော်အတိုင်းအမွေခံဤအရာ၌တည်ကြ၏ဆိုတော့ဘုရားသခင်သည်ဣသရေလလူမျိုးအဗြဟံနဲ့စပြီးတော့ဂတိပေးထားတဲ့အတိုင်းเนาะပြည့်စုံလာခဲ့ပါပြီเนาะခရစ်တော်လက်ခံခြင်းအပြင်နော်ကျွန်တော်တို့ပြည့်စုံလာခဲ့ပါပြီ။ဒါပေမဲ့ခရစ်တော်ပြောတဲ့အတိုင်းခ
ခရစ်တော်လမ်းညွှန်တဲ့အတိုင်းเนาะကျွန်တော်တို့မတိမ်မယိမ်းဖို့เนาะအရေးကြီးပါတယ်။ဒါကြောင့်တစ်ခါလေကျွန်တော်အသက်တာမှာတခြားဖျားတွေလွယ်လွယ်နဲ့ဝင်လာနိုင်တယ်ဆိုတာကိုလည်းကျွန်တော်တို့သတိထားဖို့လိုပါတယ်ဆိုတဲ့တောင်းလက်တွင်ဒီကုန်းချုပ်ပါတယ်အားလုံးကိုဘုရားသခင်ကောင်းကြီးချက်ပေးပါစေ။အာမင်။ယေရှုမြတ်ရဲ့တင်ပါတယ်ကျွန်တော်တို့ကြားခဲ့ရတဲ့အတိုင်းပဲအဲဒီဤသေးလာလူမျိုးများခဲ့သူเนาะကျွန်တော်တို့နဲ့လည်းပတ်သက်မှုရှိကြောင်းเนาะကိုးကားနဲ့ကျွန်တော်တို့ကအာဗြဟံရဲ့เนาะမျိုးဆက်များဖြစ်ကြောင်းเนาะကျွန်တော်တို့သိရှိခွင့်ရခဲ့ပြီဖြစ်တယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့အပိတ်အနေနဲ့ဒီ LNG White ရေးသားထားတဲ့เนาะ Life Sketches of LNG White page 196ထဲမှာဘယ်လိုမျိုးတမာကျန်းစာကိုအမိမဟိုအကူအညီပြုထားတယ်တမချန်စာရဲ့မှန်ကန်ချက်ကိုထောက်ခံထားတယ်လေဆိုတော့ကျွန်ုပ်တို့ဒီအနာဂတ်အတွက်မြည်သည့်အရာကိုမျှတွေးတောပူပင်စရာမလိုပါ။ဘုရားရှင်ပို့ဆောင်တော်မူခဲ့ခြင်းအကြောင်းကိုမမေ့မလျော့သ၍အတိတ်အချိန်မှကိုရောဤသွန်သင်မှုကိုမမေ့မလျော့သ၍မြည်သည့်အရာကိုမျှကြောက်ရံမလိုပါ။ Lest we forget အတိတ်ကိုကျွန်တော်တို့မမေ့သွားစေဖို့เนาะအဲ့ဒါအရေးကြီးတယ်နော်ဒါမှသာလေနော်ပရောဖက်မကြီးအနေနဲ့လဲစာလံကျမ်း105 106ကိုတပတ်ကိုတစ်ချိန်လောက်ဖတ်ဖို့အတွက်နော်အားပေးထားတယ်ဆိုတာလဲကျွန်တော်တို့ဟလာ testimony to ministers and gospel workers အုပ်ထဲမှာရေးသားထားတာတွေ့တယ်ကျွန်တော်တို့အစီအစဉ်ကိုဆရာကြီးဦးစိန်လင်းကျေးဇူးပြုရေးဆုတောင်းပေးခြင်းအပြင်အဆုံးသတ်ကြပါစို့နာလီဝင်းညဆုတောင်းကြစို့တန်ရှင်မြတ်ဆုံးနမောဖတ်ဖျာကိုတို့အထူးပင်ကျေးဇူးတင်ပါ၏ဒီနေ့ညမှာကျွန်တော်တို့ကိုရိုင်းနှုတ်ကပတ်တော်မြတ်များကိုပြောဆိုရသောအခွင့်ပြောသည့်အခါလည်းပဲတန်ရှင်သောဝိညာဉ်တော်ပြည့်ပင်ခြင်းအားဖြင့်ပြောဆိုနိုင်ရသောအခွင့်ရသည့်တို့ကြောင့်ကိုတို့အထူးကျေးဇူးတင်ပါ၏အလုံးမပြည့်အရေးကြီးလာသောတန်ဖိုးရှိလာသောမွန်မြတ်လာသောနှုတ်ကပတ်တော်မြတ်များကိုပြောကြားသောအခါမှာကျာနာသူကိုရိုရှင်သာသမီပေါင်းတို့သည်နှုတ်ကပတ်တော်မြတ်များကိုကြားသောအခါ၌စင်တော်ထဲသို့ရောက်ရှိပြီးကောင်းသောမြူစစ်ကဲ့သို့စင်လုံးချမ်းထဲမှာပုတ်ပွားလာပြီးတဲ့နမှာအသည်အပွင့်များဝေဆက်သီးပွင့်နိုင်သောသူဦးစီဖြစ်ပေါ်ရန်ခရစ်တော်ဘုရားကြွလာပြီးကောက်ရိပ်သိမ်းသောအခါအသည်နံပြန်ရိပ်သိမ်းသောအခါကျွန်တော်တို့အားလုံးဒီလည်းပဲကောင်းသောအသည်နံများကဲ့သို့အရေးသိမ်းခံရပြီးကိုရောပြင်ဆင်ထားသောစေပကြီးတဲသို့အရောက်စီတိုင်းရောက်ရှိနိုင်ပေါ်ရန်အတွက်ကိုရောမဆာပေးသနာတော်မူပါပါဒီနှုတ်ကပတော်မြတ်များကိုတန်ရှင်သောဝိညာဉ်တော်တိုက်တွန်းပေးပညာဖြင့်ပြောကြားသောကရောရှင်သားကြီးသမီးကြီးဆရာသမားများကိုကရောရှင်ကောင်းကြီးပြီးတော်မူပါသူတို့သာသနာလုပ်ငန်းသူတို့မိသားစုလောကီကောင်းမင်္ဂလာအဖျားပြကိုတော်တွန်းတောင်းပြီးတော်မူပါဘာတရားတော်များနာကြားသူကရောရှင်သားသမီးကြီးရင်ငင်လာပေါင်းတို့လည်းပဲကိုရောဖျားကောင်းကြီးပြီးတော်မူပါဘာသူတို့မှာလောရတဲ့ဂျမ်းမင်းခွန်ကြီးတက်ခြင်းပျော်ရွှင်ခြင်းကိုတော်ပြီးတော်မူပါခရစ်တော်ဘုရားထူးထက်ခြင်းကြွလာပြီးတန်ရှင်သမီးသိရှိသောအခါဝယ်ကျွန်တော်တို့အယောက်စီတိုင်းတို့သည်ကိုယ်တော်ပြင်ဆင်ထားသောနိုင်ငံတော်အသက်တို့ဝင်စားပြီးထာဝရအသက်ကိုယံစိုးစံရယူနိုင်ပါမည်အကြောင်းမြတ်တော်မူသောယေရှုနာမတော်အားဖြင့်ဆုတောင်းနှင့်ဆက်ကပ်ကြပါ၏ဖခင်အာမင်အာမင်ဆုတောင်းပေးသွားတဲ့ဆရာကြီးကိုထူးချစ်ဆုတင်ပါတယ်မနေ့ယနေ့နောင်ကာလမပြောင်းလဲတော်မူသောဘုရားသခင်ရဲ့နော်သစ္စာတော်မှာအစဉ်တည်နိုင်သောသားသမီးများဖြစ်နိုင်ပါစေကြောင်းကျွန်တော်တို့အဖွဲ့သားများကနေနောက်ကွန်ဆက်တာဆုတောင်းမြတ်တာပို့တာရင်တိုက်ရိုက်ထုတ်လွှင့်ခြင်းအစီအစဉ်ကိုဒီမြနဲ့ပဲရန်နာခွင့်ပြုပါအားလုံးပေါ်ဘုရားရှင်ကောင်းချီးချပေးပါစေ။အေး